လောကမှာပြောအခက်ဆုံးအကြောင်းအရာတစ်ခုရှိတယ်ဒါလည်းဏိဒန်းသဘောနဲ့စပ်မိလို့ပြောတာပါအဲ့ဒါဘာလို့သိလားဒီမှာရေးထားတဲ့အကြောင်းအရာပဲလောကကြီးမှာပြောအခက်ဆုံးအကြောင်းအရာတွေမှာတစ်ခုပါပဲမေတ္တာချစ်တယ်ဆိုတော့ဘာလဲအဲ့ဒါလောကမှာအင်မတန်ပြောအခက်တဲ့အကြောင်းအရာတစ်ခုဖြစ်တယ်နော်အဲ့တော့မနေ့ကတော့မှဟိုကျောင်းနေပဲဒကာကြီးတွေကမကြီးတွေရောက်လာတော့တခွန်းတစ်ခွန်းတော့ပြောလိုက်သေးတယ်နော်အဲ့ဒီအင်မတန်ပြောအခက်တဲ့အကြောင်းအရာကိုပြောမယ်လို့စိတ်ကူးနေတာလဲများပြီကြာပြီပြောမယ်လို့စိတ်ကူးပြီးတိုင်းမပြောပြဘူးနော်ဘာလို့မပြောပြတယ်လဲဆိုတော့ပရိသတ်ကိုကြည့်တဲ့အခါမှာတချို့ပရိသတ်ရဲ့သူ့ရဲ့အာတန်တဲ့အချက်ကရှိနေတာနော်သူအာတန်တဲ့အချက်ကိုကြည့်ပြီးတော့ပရိသတ်အများနဲ့အစဉ်ပြေမဲ့ကိုက်ညီမဲ့သူတို့နားလည်နိုင်မဲ့အကြောင်းအရာကိုဦးစားပေးပြီးပြောလိုက်တာပေါ့နော်ဒီနေ့တော့အဲ့ဒီပြောရခက်တဲ့အကြောင်းအရာကိုပဲကြိုးစားပြီးတော့ပြောကြည့်အောင်မလို့နော်ပြောတတ်လုံးလို့တော့မဟုတ်ဘူးနော်ကိုယ်တိုင်လည်းနားလည်ဖို့ရအင်မတန်ကြိုးစားခဲ့ရတာအခုချိန်ထိနားလည်ပြီလို့လည်းပြောလို့မရသေးဘူးနော်မေတ္တာအကြောင်းပြောမလို့နော်အဲ့ဒါနော်ကိုယ်တိုင်နားလည်ဖို့ရကြိုးစားနေတာအခုအသက်50ပြည့်ဖို့နည်းနည်းပဲလူတော့တယ်နားလည်ပြီလားဆိုတော့နားမလည်သေးဘူးနော်ဒါပုံကြီးချက်ပြောတယ်မထင်နဲ့နော်အမှန်တကယ်ရိုးရိုးသားသားပြောတာနော်စာရီပီဒီမှာလည်းပဲအများကြီးဖတ်ရပါတယ်နော်မေတ္တာတုတ်တွေလည်းဖတ်တာပါပဲနော်မေတ္တာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလည်းတက်လုံးဖတ်လာတာပဲဟိုငယ်ငယ်တော့ဆိုရင်တော့စာရေးဆရာတွေအများဖွင့်နေပြီးတော့ရေးတဲ့မေတ္တာဖွဲ့ဇလန်းတွေဝတ္ထုတွေလည်းအမြောက်အများမရေမတွက်နိုင်အောင်ဖတ်ခဲ့ပါတယ်နော်ဟိုကိုယ်တိုင်လည်းကိုပတ်ဝန်းကျင်မှာချစ်တဲ့လူတွေရင်းနှီးတဲ့လူတွေအနားမှာရှိနေတာနော်သမီးလေးတွေလည်းရှိတယ်နော်သူတို့ငါတကယ်ချစ်တတ်ရဲ့လားဒီမေကုန်းကိုခဏခဏပြန်မေးနေရတယ်နော်မသေးကြဘူးစဉ်းစားကြည့်စမ်းမအဲ့ဒါဖြစ်နိုင်သလားလို့ဒကာကြီးတို့ရောဒကာမကြီးတို့ရောတေးကြသလားလို့နော်ငါသားသမီးတွေကိုငါတကယ်ချစ်တတ်ရဲ့လားမချစ်ဘူးလို့မဆိုဘူးနော်ချစ်ရလားလို့မေးတာမဟုတ်ဘူးနော်မေကုန်းကိုတေးချာချာပြန်စဉ်းစားစေချင်တယ်နော်ချစ်ရလားလို့မေးတာမဟုတ်ဘူးချစ်တတ်ရဲ့လားနော်မေကုန်းတစ်ခုအမှန်တန်ကြွားပါတယ်နော်ဖြည်းဖြည်းအေးစစ်စစ်ကြိုးစားပြီးတော့ပြောချင်ပါတယ်ဒီမှာရှိတဲ့ဒကာဒကမတွေကလည်းနှစ်ပေါင်းများစွာတည်ပြီးသားရင်းနေပြီးသားနော်ဆိုတော့ဟိုဒီပုံပြောတတ်တယ်လို့ပြောတာကိုနားလည်လိမ့်မယ်လို့ထင်တယ်နော်ပြောတတ်တယ်လို့ပြောတာပါပြောတတ်လို့ပြောတာမဟုတ်ဘူးနော်ပြောတတ်တယ်လို့ပြောတာပါနော်ထုံးစံတိုင်းပြောစရာလေးကောင်းတယ်မှာစိတ်ကူးထားမိပြီဆိုရင်ဒီပြောစရာအတွက်နည်းနည်းချိန်မိဖို့ရအတွက်နော်ပက်ကလေးတွေလို့ပေါ့နော်ငုတ်ကလေးတွေရိုက်ပြီးတော့ကျိုးချီရတယ်လို့ပဲနော်ပြောလို့ကောင်းအောင်အချက်လက်ကလေးတွေကိုနည်းနည်းရှာပြီးတော့စုလိုက်တာအမှန်တော့ဒီအချက်လက်ကိုလုံးဝမှီပြီးပြောတာမဟုတ်ဘူးဒီအချက်လက်ကိုနည်းနည်းလေးပြောပြီးတော့ကိုယ့်ဘဝထဲမှာကိုယ်သိခဲ့ခံစားခဲ့တွေးခဲ့တာလေးတွေကိုဖြည့်ပြီးတော့ပြောသွားတာပဲနော်အဲ့တော့ because it has so many facets love is difficult to define နော် facet ဆိုတာသူမျက်နှာပြင်အများကြီးရှိတာပြောတာနော်ဥပမာကြောက်မျက်နှာတစ်ခုကိုတွေးထားလို့ရှိရင်သူ့မှာမျက်နှာတွေအများကြီးရှိနေတာပေါ့နော်အဲ့တော့သူ့မှာဟိုရှုထောင့်တွေမျက်နှာတွေအများကြီးရှိနေတော့ချစ်တယ်ဆိုတာကို define လုပ်ဖို့ရအမှန်တန်ခက်ပါတယ်နော် it means different things to different people in different kinds of relationships နော်ဒီချစ်တယ်ဆိုတဲ့ဒီမေတ္တာလူတစ်ယောက်စီတစ်ယောက်စီမှာအတိတ်ပဲချင်းမတူဘူးနော်ပြီးတော့ relationship ဆိုတာဥပမာသားသမီးနဲ့မိဘချစ်တာတစ်မျိုးသွားမယ်မောင်နှမချစ်တာတစ်မျိုးသွားမှာပဲနော်လင်မယားချစ်တာတစ်မျိုးသွားမယ်တငယ်ချင်းချစ်တာတစ်မျိုးသွားမယ်ဆရာတစ်ပည့်ချစ်တာလည်းတစ်မျိုးသွားဦးမှာပဲနော်အဲ့တော့အမျိုးမျိုးအတိတ်ပဲဖွင့်ကြတယ်ချစ်တယ်ဆိုတာနော် The word can be used to cover a multitude of virtues as well as vices virtue ဆိုတာကောင်းတဲ့ဂုဏ်ကိုပြောတာနော် vices ဆိုတာမကောင်းမှုပြောနေတာနော်ဆိုတော့ဒီချစ်တယ်ဆိုတဲ့စကားလုံးလေးတစ်လုံးကိုကကောင်းတဲ့ဘက်ကအဓိပ္ပာယ်လည်းသူ့မှာရှိတယ်လို့မကောင်းတဲ့ဘက်ကအဓိပ္ပာယ်လည်းရှိပါတယ်နော်ဒါကြောင့်ဟိုအမေရိကန်နိုင်ငံမှာရောက်ခဲ့တုန်းနေခဲ့ရတုန်းကဒီမေတ္တာနဲ့ပတ်သက်ပြီးတော့ဟောခဲ့ပြောခဲ့ရတာလည်းရှိတာပေါ့နော်အဲ့တုန်းကဒီဘုန်းဘုန်းတို့ကလည်းအနောက်နိုင်ငံကလူတွေရဲ့စကားအသုံးနှုန်းနဲ့သူတို့ရဲ့ဘဝကိုသိပြီးတော့နားမလည်သေးဘူးနော်နားမလည်သေးတော့ကိုသုံးတတ်တယ်လို့သုံးတော့မေတ္တာဆိုတော့ဒီကောင်က love လို့ဘာသာပြန်လိုက်တာနော်
ဘာသာပြန်တော့ပြိတ္တကခဏတော့နားထောင်တယ်ခဏလေးကြာတော့အရှင်ဘုရားအဲ့ဒီစကားလုံးမသုံးပါနဲ့နော်အဲ့ထက်မှရင်းနှီးတဲ့တခါကြီးတွေပါတော့နော်ဒေါက်တာရောနန်ဘရောင်းနင်းပါအဲ့စကားကိုပြောတာအရှင်ဘုရားအဲ့ဒီ love ဆိုတဲ့စကားလုံးမသုံးပါနဲ့ဘာဖြစ်လို့လဲတခါကြီးဆိုတော့ဒီစကားလုံးကအတိတ်ပဲပြက်သွားပြီတဲ့နော်မကောင်းတဲ့အတိတ်ပဲတွေအများကြီးပါနေတယ်တဲ့ love ဆိုတဲ့ထက်မှာစဉ်းစားကြည့်နော်ဘလောက်ခက်နေပြီလဲဆိုတာအချိန်တွေကနော်ဒါနဲ့အဲ့လိုဆိုရင် love လို့မသုံးရဘယ်လိုသုံးရမလဲလို့ဆိုတော့ loving kindness လို့ပြောရင်တော့ကောင်းမှထင်တယ် love ဆိုတာကို adjective အနေနဲ့ယူထားလို့ပေါ့ kindness ကိုတွက်ထည့်တာနော် loving kindness လို့ပြောရင်ကောင်းမှထင်ပါလေဒါနဲ့ loving kindness လို့သုံးရလို့တာနော်ကြာတော့အဲ့ဒီပရိသတ်ကအကြောင်းမှအများအားနေတဲ့ပရိသတ်ဆိုတော့ကြာတော့ love လို့မသုံးတော့မေတ္တာလို့ပဲသုံးလိုက်တော့တာပဲနော်အဲ့တော့မေတ္တာဆိုတာဘာလဲစဉ်းစားစရာဖြစ်တယ်နော်ဘယ်လိုအဓိပ္ပာယ်ပြန်မလဲမေတ္တာကိုချစ်ချင်းလို့ဘာသာပြန်လိုက်ရင်ဒါဘာသာပြန်မဲ့ဖြစ်တဲ့ definition မဟုတ်ဘူးနော်စကားလုံးတစ်လုံးကိုနောက်စကားလုံးတစ်လုံးနဲ့ပြောလိုက်တာပဲအဓိပ္ပာယ်မဟုတ်သေးဘူးနော်အဲ့တော့မေတ္တာဆိုတာကိုပါဠိစာပေထဲမှာတွေ့ဘူးတာကတော့အကျိုးကိုလိုလားခြင်းလို့တော့တွေ့တယ်နော် feeling ကိုပြောနေတာမဟုတ်တော့ဘူးနော်စဉ်းစားကြည့်နော် love က feeling မဟုတ်တော့ဘူးဘာလို့အကျိုးကိုလိုလားခြင်းဖြစ်နေတယ်မေတ္တာဟာငါခံစားခြင်းမဟုတ်ဘူးနော်မေတ္တာဟာငါအသိဉာဏ်ကနေဖြစ်ပေါ်လာတဲ့အကျိုးကိုလိုလားခြင်းဆိုတဲ့စေတနာပဲနော်အခုများသောအားဖြင့်တော့ခံစားချက်ကိုမေတ္တာလို့ love လို့ခေါ်နေတယ်အဲ့ဒါမဟုတ်သေးဘူးနော်အဲ့တော့အကျိုးကိုလိုလားခြင်းဆိုတာမှလည်းပဲဘယ်လိုအကျိုးကိုလိုလားတာလဲဒါလည်းထပ်ပြီးတော့စဉ်းစားသင့်တဲ့အချက်ပဲနော်ဟိုကြမ်းမာစေခြင်းနဲ့ဆိုလဲဒါလည်းအကျိုးကိုလိုလားတာပဲနော်ပညာတွေတတ်စေခြင်းနဲ့ဒါလည်းအကျိုးကိုလိုလားတာပဲစာဝတ်နေအစဉ်ပြေစေခြင်းနဲ့ဒါလည်းအကျိုးကိုလိုလားတာပဲနော်လူမှုဆက်ဆံရေးမှာလည်းပဲအစဉ်ပြေစေခြင်းနဲ့ဒါလည်းပဲအကျိုးလိုလားတယ်လို့ဆိုနိုင်တာပဲနော်ဒါလောက်ပဲလားဒီထက်ပိုနိုင်သေးလားနော်ပိုနိုင်သေးတယ်နော်ဘာတွေပိုနိုင်လဲဆိုတော့ကိုကတစုံတစ်ယောက်ကိုချစ်တယ်ဆိုရင်အဲ့ဒီလူဟာကိုယ့်ကိုအားကိုးစရာမလိုတော့တဲ့လူဖြစ်လာအောင်သူ့အထောက်ကိုပေးရမယ်နော်ဥပမာတာသမီမွေးလာတယ်ဆိုတော့ငယ်ငယ်လေးနော်ဒီကလေးကမိဘပေါ်မှာရာခိုင်နှုန်းပြည့်အားကိုးနေရတယ်နော်အားကိုးနေရတော့ဒီအချိန်မှာတော့သူ့အဆက်ဆက်ရပြုစုပေးရမယ်လောက်ကင်ပေးရမယ်တဖြည်းဖြည်းသူကြီးလာပြီနော်နည်းနည်းလေးကြီးလာတဲ့တပည့်နဲ့သူလုံနိုင်တာသူ့ကသူလုပ်ပါစေတော့အဲ့ဒါမေတ္တာနော်ဥပမာသူ့ကသူလမ်းလျှောက်နိုင်ပြီဆိုရင်သူ့ကိုချီမထားပါနဲ့ကြာချီထားရင်ဘာဖြစ်မလဲဆိုတော့ခြေထောက်တွေတိမ်သွားလိမ့်မယ်နော်အဲ့တော့လမ်းလျှောက်နိုင်တဲ့ယူမှာလမ်းလျှောက်ပါစေလမ်းလျှောက်နိုင်အောင်သူ့အားပေးတယ်ကိုညီတယ်တခါလူသူလဲကျသွားရင်တော့ပြန်ပြီးတော့ဖေးမလိုက်တယ်နော်ပြီးရင်လမ်းမလျှောက်နဲ့လို့ပိတ်ပင်မလားဆိုတော့မပိတ်ပင်ဘူးနော်အခုလဲကျသွားပြီမဲ့ထလျှောက်အောင်တဖြည်းဖြည်းပို့ပြီးတော့ကြီးလာမယ်အားတန်လာရင်သူလဲမကျတော့ဘူးနော်အဲ့တော့သူ့အားသူကိုးနိုင်အောင်သူ့အထောက်ကူပေးလိုက်တာနော်ဒီထက်နည်းနည်းလေးကြီးလာရင်ငယ်ငယ်တော့သူ့ပါဇက်ထဲထိအောင်ထည့်ပေးရတာဝိက္ခာစားတော့ဆိုတော့နှုတ်ကိုပါဇက်ထဲထိအောင်ထည့်ပေးရနည်းနည်းလေးကြီးလာရင်စားစီကပျော့ပျော့လေးကိုဇွန်းနဲ့ခုန်ပေးတယ်ဒီထက်နည်းနည်းလေးကြီးလာရင်ဇွန်းနဲ့ပကံနဲ့သူ့ပေးလိုက်တော့ခွန်မပေးနဲ့တော့ခွန်ပေးနေရင်ချစ်ရမရောက်တော့ဘူးနော်ခွန်ပေးနေရင်ဘာဖြစ်လဲဆိုတော့ကိုယ့်ဘုံမှာမိခိုနေအောင်လုပ်တာနော်သူဟာသူကိုလို့မရအောင်လုပ်ထားတယ်နဲ့တူးနေတယ်နော်အဲဒီထက်နည်းနည်းကြီးလာပြီဆိုရင်သူဟာသူအိုးခွက်ပကံတွေကနေခူးခပ်ပြီးတော့သူယူစားတော့နော်တဘောက dependent ဖြစ်တာနဲတစ်ထက်နဲအောင်သူအားပေးရမယ်ကူညီရမယ်ပြုစုပေးရမယ်နော်တခါကြီးကပင်စင်တွားဖို့နေပြီလို့ကြားတယ်ယူပြီးပြီလားဩတုံးလားတကယ်တော့ဒီနေ့တော့သိတယ်ဒီတခါကြီးကိုဘုရားခရိတ်မှာတော့တွေ့ဘူးတယ်မိတ်သွားလို့နောက်တော့ပြန်တတိရတာဘုရားခရိတ်ပြောလက်စားစကားလေးအေးစစ်စစ်ပြောဦးမယ်နော်အဲ့တော့ဟို
အဲ့လိုသားသမီးလေးတဖြည်းဖြည်းကြီးလာပြီနော်ကြီးလာတော့ချက်တာနော်ရာဂနှုံးပြည့်ကိုယ့်ပေါ်မှာအားကိုးမိခိုနေရတဲ့အဖြစ်ကနေတဖြည်းဖြည်းတနေ့တခြားသူကြီးလာတယ်လေသူ့အားသူကိုးနေအောင်သူ့အခွင့်အရေးပေးရလေပဲနော်မှန်တော့သူ့အားသူကိုးနေအောင်လုပ်ပေးတာအကူအညီပေးတာအခွင့်အရေးပေးတာလေမှန်တယ်နော်အဲ့လိုနဲ့ဒီထက်ပိုကြီးလာလို့ရှိရင်သူ့ကိစ္စသူ့ဟာသူလုပ်နေအောင်ကြားလေးသူ့ပို့ပြီးတော့အားပေးရမယ်ကူညီရမယ်နော်နီလန်းပေးရမယ်တော့ကလေးတွေဟာကိုယ့်ဟာကိုယ်လှုပ်ချင်စိတ်ရှိတယ်သိကျင်စိတ်နဲ့လှုပ်ချင်စိတ်ကမွေးရပါဖြစ်ပါတယ်နော်အဲ့တော့ကလေးငယ်လေးတွေကလူကြီးတစ်ခုလုံးနေလှုပ်ချင်တယ်ဆိုဝင်လှုပ်တတ်တယ်နော် let me do it လို့တချို့ကလေးလေးတွေကပြောတတ်တယ်နော်ဝင်လှုပ်ချင်တယ်ပကံဆေးတယ်ဆိုလဲဝင်ဆေးချင်တယ်တခုခုအလုပ်လုပ်တယ်ဆိုလဲဝင်လှုပ်ချင်တယ်နော်အဲ့လိုအဲ့တော့သူတို့လှုပ်ချင်တာကိုမတားဆီးရအောင်သူတို့လှုပ်ချင်တယ်များလှုပ်ခွင့်ပေးရမယ်သူတို့လှုပ်လိုက်လို့နည်းနည်းပါးပါးပျက်စီးချင်လဲပျက်စီးမယ်ကိစ္စမရှိဘူးဒီကိုအားကိုရင်တဲ့စိတ်လှုပ်ချင်တဲ့စိတ်ကိုမတားဆီးရအောင်ကြားလေးပို့ပြီးတော့လှုပ်ချင်နေဖြစ်လောင်အားပေးရမှာပဲနော်ဒါတနည်းအားဖြင့်သူပညာရေးလည်းဟုတ်တယ်သူကသူကိုယ်တဲ့အလုပ်ဖြစ်တယ်နော်ဒီလိုနဲ့တဖြည်းဖြည်းအသက်ကြီးလာလေပို့ပြီးတော့လွတ်လပ်လေကိုယ့်ဟာကိုယ်စဉ်းစားရဆုံးဖြတ်ရလိုအပ်ကိုင်းလေဖြစ်လာမှာနော်အဲ့တော့သားသမီးကိုချစ်ရင်စဉ်းစားခွင့်ပေးပါမိဘကနေရာတွေကစဉ်းစားပြီးတော့မပေးပါနဲ့နော်မိဘကမစဉ်းစားပေးတာမချစ်လို့မဟုတ်ဘူးသူတို့ဟာသူတို့စဉ်းစားတတ်အောင်လမ်းကြောင်းပေးုံမပေးသူတို့ဟာသူတို့ဆုံးဖြတ်တတ်အောင်သူတို့အားပေးပါနော်အဲ့တော့စဉ်းစားတတ်ဆုံးဖြတ်တတ်မှသာလွတ်လပ်တဲ့လူဖြစ်လာမယ်နော်အဲ့တော့ကိုယ့်အကိုစဉ်းစားပြီးကိုယ့်အကိုဆုံးဖြတ်တာမှားသွားရင်လည်းပဲကိုယ့်တာဝန်ဖြစ်တယ်နော်အဲ့တော့တချို့ကတာဝန်ကိုကြောက်တာနဲ့ပဲမစဉ်းစားဘူးမဆုံးဖြတ်ဘူးစဉ်းစားလိုက်ရင်ဆုံးဖြတ်လိုက်ရင်တာဝန်ယူရတော့မယ်အဲ့တာဝန်ယူရမှာကြောက်တယ်အဲ့လိုတာဝန်ယူရမှာကြောက်တဲ့စိတ်ဓာတ်မျိုးမသွင်းပေးပဲနဲ့မကြောက်အောင်သူတို့လေ့ကျင့်ပေးရမယ်နော်အဲ့တော့ကြက်တလောက်ဘယ်လိုကိစ္စမျိုးဖြစ်ဖြစ်သူ့အတူစဉ်းစားသူ့အတူဆုံးဖြတ်သူ့အတူတာဝန်ယူမှားသွားရင်ကိုယ့်အကူပြင်အဲ့လိုနဲ့နေသွားမှသာတကယ်ပြင်ပလောကလက်တွေ့ဘဝကိုရင်ဆိုင်ရတဲ့ခါမှာကိုယ့်အကူစဉ်းစားနိုင်ဆုံးဖြတ်နိုင်တာဝန်ယူနိုင်တဲ့သူဖြစ်လာမယ်နော်နောက်ဆုံးမှာဘယ်သူကိုမှအာမကိုရတော့ပဲနဲ့ကိုယ့်ခြေထောက်ပေါ်မှာကိုရက်တည်နိုင်တဲ့လူတစ်ယောက်ဖြစ်လာမယ်နော်အဲ့တော့လူတစ်ယောက်ကိုတကယ်ချစ်တယ်ဆိုရင်သူ့ခြေထောက်ပေါ်သူရက်တည်နိုင်အောင်သူ့လုပ်ပေးရမယ်သူ့အားသူကိုးနိုင်အောင်သူ့လုပ်ပေးရမယ်နော်သူတို့ဘာမှမိခုံမှုနည်းနေမြနည်းအောင်လုပ်ပေးရမယ်နော်အဲ့တော့တချို့လူတွေကအဲ့လိုချစ်တဲ့နဲ့ပတ်သက်ပြီးတော့သူတို့ခံစားချက်ကလေးတွေကိုပြောပုံဆိုပုံအမျိုးရှိတယ်နော် they think of love in terms of having positive feelings for others ခုနပြောရတဲ့ပဲလို့ပဲနော်ချစ်တယ်ဆိုတာသူ့စိတ်ထဲမှာ positive feeling ရှိတာကိုလို့သူတို့ယူဆတယ်နော်ငါသူ့ကိုသိချစ်တယ်တကယ်တော့ positive feeling ထက်ပိုအရေးကြီးတာကအသိဉာဏ်သူ့ရဲ့တိုးတက်မှုကြီးပွားမှုလွတ်လပ်မှုကိုအလိုရှိတယ်ဒီထက်ပိုတစ်ဆင့်ပြောရမှာဆိုရင်မြင့်မြတ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်လွတ်လပ်တဲ့စိတ်ဓာတ်နဲ့အသိဉာဏ်ရလာအောင်သူ့ကိုအထောက်အကူပေးခြင်းတယ်အဲ့ဒါမှတကယ်မေတ္တာလို့ပြောလို့ရမယ်နော်တရားဘက်ကနေကြည့်မယ်ဆိုရင်တော့အဲ့ဒီအဆင့်ထိအောင်ရောက်မှနော်ဥပမာမြတ်စွာဘုရားရဲ့တရားတွေအားလုံးပေါ်မှာထားတဲ့မေတ္တာဘယ်လိုမေတ္တာမျိုးလို့ဆိုမလဲအားလုံးကိုတရားကိုသိပြီးတော့လွတ်လပ်တဲ့သူအေးချမ်းတဲ့သူဖြစ်သွားစေခြင်းတယ်နော်အဲ့တော့မြတ်စွာဘုရားနဲ့တပိတန်ဃာတွေတပိဒကာဒကမတွေပြောဆိုဆက်ဆံပုံတွေကိုစာပေထဲမှာတွေ့ဦးပါလိမ့်မယ်နော်တပိတန်ဃာတွေကိုပဲကြည့်ကြည့်နော်နောက်ဆုံးပြိဋိမနာတုံးမှာညီတော်အာနန္ဒာကမေးတယ်မြတ်စွာဘုရားမရှိရတဲ့ခါမှာတန်ဃာတွေနဲ့ပတ်သက်ပြီးဘယ်လိုစီစဉ်ရမလဲမြတ်စွာဘုရားငါဘုရားဟောတဲ့ဓမ္မဝိနည်းကိုအားလုံးဟောထားပြီးပြီတဲ့အဲ့ဒါသင်တို့ဆရာပဲတဲ့ငါဘုရားသင်တို့ယဟန်တန်ဃာတွေပေါ်မှာအကြီးအကဲအဖြစ်နဲ့အုပ်ချုပ်ခြင်းတဲ့သူမဟုတ်ဘူးအဲ့တော့ဗုဒ္ဓဘာသာတရားကိုကြည့်ရင်တော်တော်စမ်းကြယ်တာနော်မြတ်စွာဘုရားဟာသူ့နေရာမှာအစာရည်မဲ့သူမထားခဲ့ဘူးဟောခဲ့တဲ့တရားနဲ့ဝိနည်းတွေကိုပဲအဲ့ဒါကိုပဲဆရာဖြစ်နေထားခဲ့ပြီနော်ပုဂ္ဂိုလ်ဆွဲလွှမ်းမိုးလို့ကြီးစိုးလို့တဲ့သဘောမရှိဘူးနော်ဒီတရားကိုပဲအသိဉာဏ်နဲ့နားလည်အောင်ကြိုးစားပြီးတော့ကိုယ့်ဟာကိုယ်အသိလေးနဲ့နေသွားစေချင်တယ်လွတ်လပ်မှုကိုအပြည့်ပေးလိုက်တာပဲနော်အမတန်နဲ့တဲ့အမတန်ဆင့်ညစ်တဲ့မေတ္တာလို့ဆိုနေတယ်နော်တော့ကိုယ်ကိုမိခိုးနေအောင်အားကိုးနေအောင်မလိုအပ်ပဲနဲ့အကူအညီတွေအများကြီးပေးနေတာမျိုးဟာမေတ္တာမဟုတ်ဘူးနော်သူ့ဟာသူမစင်စားရဲအောင်မစင်စားတတ်အောင်မလုပ်ရဲအောင်ချုပ်ချယ်နေတာလဲမေတ္တာမဟုတ်ဘူးကိုကနေရာတွေကစဉ်းစားပြီးဆုံးဖြတ်ပေးတာမေတ္တာမဟုတ်ဘူးနော်အဲ့တော့
they think of love in terms of having positive feelings for others, of taking care of others. Taking care ကိုမေတ္တာလို့ဒီလိုယူဆတယ်နော်သူကိစ္စတွေလည်းလုပ်ပေးတာကိုမေတ္တာလို့ယူဆတယ်နော်ဒါလုံးဝမလိုအပ်ဘူးလားဆိုတော့မလိုအပ်ဘူးလို့မဆိုနိုင်ဘူးနော်မွေးကစားကလေးလေးဟာသူ့ကိုကဲလို့မဲ့သူ့ကိုပြုစုဆက်ရှောက်မဲ့သူမရှိရင်သူသိသွားမယ်နော်လိုအပ်တယ်နော်ဒါပေမဲ့မလိုအပ်ပဲနဲ့နေရာတွေကလိုက်လုပ်ပေးနေဘယ်နဲ့နေမလဲသူ့ကိုလူကြီးဖြစ်ခွင့်မပေးရရောက်သွားတယ်နော်အဲ့တော့လူတယောက်ကိုတကယ်ချစ်တယ်ဆိုရင်သူ့ကိုလူကြီးဖြစ်ခွင့်ပေးရမယ်သူ့အတိုင်းတာလေးနဲ့တူနော်လူကြီးဖြစ်လာနိုင်အောင်လည်းပဲစဉ်းစားတတ်အောင်ဆုံးဖြတ်တတ်အောင်ဤမျိုးစုံနဲ့သူ့ကိုအကူအညီပေးရမယ်နော်မပိတ်ပင်ရအောင် of taking care of others and of self-sacrifice self-sacrifice ဆိုတာကိုအနစ်နာခံလိုက်တာနော်သူများအတွက်အနစ်နာခံတာဒါကိုမေတ္တာလို့ယူဆကြတယ်နော်အထက်လျော်အဖြစ်တော့မှားတယ်လို့မဆိုနိုင်ဘူးနော်မှန်ပါတယ် self-sacrifice ကလည်းပဲမေတ္တာရဲ့လက္ခဏာတစ်ခုပဲဥပမာမိလောင်နေတယ်နော်အိမ်ထဲမှာကလေးတယောက်ရှိနေတယ်ဘယ်နဲ့လုံးလဲအသက်ဆုံးပြီးတော့ဒီအိမ်ထဲအတင်းဝင်ပြီးတော့ဒီကလေးကိုရအောင်ထုတ်အောင်ပါပဲဒါသူ့ကိုချစ်တာပဲနော်မေတ္တာသဘောပဲဒါ self-sacrifice ပဲဒီလိုလုပ်ရင်လည်းကိုယ်ပါအိမိထဲမှာတည်ခြင်းလည်းတည်သွားနေတာပဲနော်အဲ့တော့အဲ့ဒါကိုလည်းပဲမေတ္တာခေါ်တာပဲနော်သို့တော့ဒီလောက်နဲ့မလုံလောက်သေးဘူးခုနပြောသလိုပဲသူတစ်ပါးအတွက်အနစ်နာခံပါတယ်ဆိုပြီးတော့သူတစ်ပါးရဲ့ဘဝကိုအပိုင်စီးထားတာမျိုးရှိတယ်သတိထားကြည့်ရင်တွေ့လိမ့်ပတ်ဝန်းကျင်မှာနော်ငါကနေတို့အတွက်တက်လို့အနစ်နာခံလာတာဆိုပြီးတော့အတိတ်ပဲကငါကနင်တို့အတွက်အနစ်နာခံလာတာမို့လို့ငါပြောတဲ့စကားကိုနင်တို့တသွေမသိမ့်လိုက်နာရမယ်နော်နင်တို့အသိဉာဏ်နဲ့နင်တို့မစင်စားနဲ့တော့ငါပြောတာကိုခေါင်းကြီးလိုက်လက်ခံလိုက်ငါလုပ်ပေးတာကိုလက်ခံတော့ငါကောင်းတယ်ဆိုရင်ကောင်းတယ်လို့ပဲယူဆတော့ငါမကောင်းဘူးဆိုမကောင်းဘူးလို့ပဲယူဆရတော့ငါကနင်တို့အတွက်အနစ်နာခံရတဲ့အတွက်ကြောင့်နင်တို့ဘဝနဲ့ပတ်သက်ပြီးတော့အဆက်ရရငါမှဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့ဒီလိုသဘောထားမိတတ်တယ်နော်တချို့ဒီလိုသဘောထားမိတာမျိုးတွေရှိတတ်တယ်နော်ပြောလဲပြောတာတွေအများကြီးကြားဥပါတယ်နင်တို့အတွက်ငါဘယ်လောက်နစ်နာခံခဲ့ရတယ်လဲဆိုတာတော့တကယ်မေတ္တာဟာအဲ့ဒီစကားကိုထည့်ပြောလို့မရှိဘူးလူတယောက်ကိုတကယ်မေတ္တာထားရဆိုရင်မင်းအတွက်ငါအနစ်နာခံခဲ့တယ်လို့မပြောသင့်တော့နော်အဲ့လိုပြောရင်တကယ်မေတ္တာမဟုတ်တော့ These aspects of love are undoubtedly important parts of the picture နော်အခုနပြောခဲ့တဲ့ချက်တွေဟာဒီမေတ္တာဆိုတဲ့ရုပ်လုံးပေါ်ဖို့ရအတွက်မရှိမဖြစ်လိုအပ်တဲ့အစိတ်အပိုင်းတော့ဟုတ်ပါတယ်နော်မဟုတ်ဘူးလို့မဆိုလိုဘူးနော်ဟုတ်တော့ဟုတ်ပါတယ်နော် but what they do not always remember is that တို့တော့အဲ့လိုလုပ်နေတဲ့လူအဲ့လိုပြောနေတဲ့လူတွေသူတို့သတိမထားမိတဲ့အချက်ကဘာလဲဆိုတော့ at its highest အစစ်အမြင့်ဆုံးဖြစ်တဲ့မေတ္တာမှာနော် love is more closely aligned with realism than with feelings နော်တကယ်အစစ်အမြင့်ဆုံးပြောမယ်ဆိုရင်မေတ္တာဆိုတာအဖြစ်မှအခြေအနေမှန်ကိုသိပြီးတော့အဖြစ်မှအခြေအနေမှန်နဲ့ကိုက်ညီအောင်ဆက်ဆံနိုင်မှမေတ္တာလို့ဆိုလို့ရမယ်နော်အဲ့တော့ more aligned with realism နော် than with feeling တက်မဟုတ်တော့အဲ့တော့ဟိုတလောကအင်တေရောက်တဲ့ခါမှာသူအဖွားနဲ့မြီးနဲ့ပြောနေတဲ့စကားတစ်ခုကြားခဲ့ရတာနော်အဖွားကရှေးလူကြီးနော်အသက်80ကျော်လောက်ရှိနေပြီနော်အိမ်ပေါ်ကအိမ်အောက်တောင်မဆင်းနေတော့သူတို့အိမ်ကတော်တော်မြင့်ပါတယ်3တက်လောက်ရှိတယ်နော်မြီးလေးတွေက16နှစ်19နှစ်20ပတ်ဝန်းကျင်လောက်ရှိသေးတယ်10တန်းတက္ကသိုလ်အဲ့လောက်အဆင့်ရှိသေးတယ်နော်အဲ့တော့ဒီကလေးတွေကငယ်လေးတွေကဟိုသွားဒီသွားသူတို့သွားနေကြအကြောင်းသွားနေကျူရှင်သွားနေကြနော်ဒါပေမဲ့အဲ့ဒီကလေးတွေအိမ်ဘွားဆင်းသွားပြီဆိုတာနဲ့အဖွားရင်တမမနဲ့အိမ်မှာနော်သူအင်မတန်ကြောက်နေတယ်အင်မတန်ဆိုးနေတယ်နေမတိထိုင်မတိဖြစ်နေတယ်နော်ကလေးတွေအချိန်မီသူအချိန်မီဆိုတာကတော့သူမျောလင့်တဲ့အချိန်ပေါ့နော်ပြန်မလာလို့ရှိရင်သူနေမကောင်းဖြစ်တော့မှာနော်တောကတွေအင်မတန်များတယ်များတော့မြေးတွေကတခါလေကြတော့မတက်နိုင်ဘူးဒီဒုက္ခကိုမခံနိုင်တော့ဘူးနော်သူတို့အိမ်ပြင်ထွက်သွားတာနဲ့ဒီအဖွားတယောက်ကအိမ်မှာနေပြီးတော့ဒီလောက်ထိအောင်တောကတွေများနေတာကိုသူတို့မခံနိုင်တော့ဒါကြီးကသူတို့အတွက်ဝန်တို့ကြီးတစ်ခုလိုဖြစ်လာတယ်ငါတို့အဖွားငါတို့မချစ်ဘူးလားလို့မေးရင်တော့ချစ်တယ်လို့ပြောမှာနော်ဒါပေမဲ့အဖွားကလောက်ကြီးပူးနေတာကိုတော့သူတို့မခံနိုင်ဘူးအဲ့တော့ခဏခဏအဖွားကိုပြန်ပြီးတော့ဖြောင်းပြတယ်အဖွားကဘာမှမပူပါနဲ့ဒီလိုပဲတွားနေကြလိုက်ကြပါဟဲ့နင်တို့ခက်ကကားတွေကလည်းများလိုက်တာနောက်မှတူယူနဲ့များလိုက်တာတော့ကြဘယ်မှာကားတိတ်တဲ့ကြားရပြန်ပြီနော်ငါတော့ကအင်တန်များတယ်အဲ့တော့အိမ်ဘွားအိမ်ကိုဆင်းအောက်ကိုဆင်းတာကိုမကြိုက်တော့အောင်ဖြစ်တယ်နော်အဲ့တော့အဲ့ဒါဘယ်လိုဖြစ်သွားလဲဆိုတော့ခေအခြေအနေကိုဒီဖွားကမသိဘူး
လူငယ်တွေရဲ့စိတ်ဓာတ်ကိုလည်းမသိဘူးဒီခေတ်ဒီချိန်မှာသူတို့အဖွားတို့ခေတ်ကလူအိမ်ဘွားအိမ်အောင်မစင်အိမ်တွင်းမှာနေလို့မရတော့ဘူးနော်အဲ့တော့မသွားလို့မဖြစ်ဘူးသွားရမယ်သွားတဲ့ခါမှာအန္တရာယ်မရှိအောင်ထိမ့်သိမ့်ပြီးတော့ဘယ်လိုသွားတင်တယ်ဆိုတာကိုပဲတင်ပေးဖို့ပဲလို့တတိပေးဖို့ပဲလို့ပြပင်သားစီဖို့မသိဘူးနော်ဒီထက်မကတချို့ဆိုရင်ရဝေးကိုသွားနေရတယ်တချို့နိုင်ငံခြားကိုသွားနေရတယ်နော်အဲ့တော့ခေတ်ခါလေးကဒီလိုဖြစ်လာနေတာဆိုတော့မိဘတွေကတာသမီကိုတကယ်ချစ်တယ်ဆိုရင်စဉ်းစားရမယ်တနေ့ငါတို့တာသမီတွေကငါတို့ခွဲခွာပြီးတော့အရာဝေးကိုသွားနေရမှာနော်ရှိခေတ်ကလို့မဟုတ်တော့ဘူးတခြားနိုင်ငံကိုလည်းအခြေအနေရသွားတင်ရင်လည်းသွားရမှာပဲအဲ့လိုခါမှာသူတို့ဘယ်လိုနေမလဲထိုင်မလဲနော်ဘယ်လိုလူတွေနဲ့ဆက်ဆံမလဲအဲ့ဒါနဲ့ပတ်သက်ပြီးတော့သူတို့စဉ်းစားတတ်ပြီလားအလေးအကျင့်ရှိနေပြီလားသဘောပေါက်ပြီလားဆိုတာစဉ်းစားထားတဲ့စဉ်းစားထားပြီးတော့အခုကတည်းကသွားလာလာနေတာထိုင်တာဆရာတို့တာအပေါင်းတင်နေပါလိပေါင်းတာနော်ဘယ်ချိန်ဘယ်အခါမှာဘယ်နေရာကိုသွားတင်တယ်ဘယ်လိုသွားတင်တယ်အသက်အန္တရာယ်မရှိအောင်ဂုဏ်သိက္ခာမထိခိုက်အောင်ဘယ်လိုနေတင်တယ်ဘယ်လိုလူပေါင်းတင်တယ်မပေါင်းတင်မှုဆိုတာအစလူကဲခတ်တတ်အောင်မိဘတင်ပေးဖို့လိုတယ်ဒီလိုတင်မပေးလို့ရှိရင်တစ်ချိန်မှာပြုံးနဲ့ထွက်သွားတဲ့ခါမှာသူတို့အကြီးကျယ်ဒုက္ခရောက်လိမ့်မယ်နော်အဲ့တော့အချင်းကြီးမှန်ကိုနားလဲပြီးတော့သူတို့ဘဝနဲ့သူတို့ကိုက်ညီအောင်နေတတ်အောင်တင်ပေးမှဓမ္မတကယ်မေတ္တာလို့ဆိုနေတယ်တို့မဟုတ်ရင်တော့တောင်းစင်ကြီးလို့တောကကြီးနေတာကိုပဲမေတ္တာလို့အတိတ်ပဲကောက်မိလိမ့်မယ်နော် Genuine love wants what is best for the other စစ်မှန်တဲ့မေတ္တာသူ့အတွက်အကောင်းဆုံးပါလဲဆိုတာကိုအလိုရှိတယ်ငါအတွက်အကောင်းဆုံးပါလဲဆိုတာမဟုတ်ဘူးနော်သူ့အတွက်ဘယ်ဟာအကောင်းဆုံးလဲသူ့အတွက်ဘယ်လိုနေရရင်အကောင်းဆုံးဖြစ်မလဲအဲ့ဒါကိုလို့အလိုရှိတယ်နော် even if it means risking the relationship risking the relationship ဆိုတာအဓိပ္ပာယ်ပါတော့ကိုယ်ခွဲခွာသွားတာပဲနော်အဲ့တော့သူ့အတွက်အကောင်းဆုံးဟာငါ့ကိုခွဲခွာသွားတာပဲလို့ဒီလိုသိရလို့ရှိရင်လည်းပဲကိစ္စမရှိဘူးသွားတော့လွတ်နိုင်ရမယ်နော်အခုကအများသောအားဖြင့်တော့မေတ္တာလို့ပြောနေကြတာငါနာမှနေငါနာခွဲမသွားနဲ့ဘယ်မှမသွားနဲ့နေမရှိရင်ငါနေလို့မဖြစ်ဘူးဒါတွေမကောက်ဘူးနောက်ဆုံးဘယ်လိုလုပ်တတ်သလဲတွေ့လိုက်တဲ့နည်းနဲ့ငါမရှိရင်နေလို့မဖြစ်အောင်လုပ်လိုက်တယ်နော်တချို့ကဒါကိုနှစ်ပေါင်းများစွာကတည်းကတခါတည်းကိုစီစဉ်ပြီးတော့လုပ်လာတယ်လို့ဖြစ်နေတယ်သူတော့တေချာစဉ်းစားထားတော့ဟုတ်ချင်မှဟုတ်မှာပေါ့နော်သို့တော့ဟိုငငယ်လေးတွေကအထူးဖြင့်မိဘနဲ့တာသမီဆိုရင်နော်တို့မလဲလင်မယားဆိုလဲဒီလိုပဲငါမရှိရင်သူနေလို့မဖြစ်အောင်လုပ်ထားလိုက်တယ်နော်မလုပ်တတ်မကင်တတ်မသွားတတ်မလာတတ်မပေါင်းတတ်အောင်လုပ်ထားလိုက်တယ်အဲ့လိုဆိုရင်ခြေထောက်ကလည်းတုတ်ထားလို့ဖြစ်နေပြီခြေရောလည်းချိုးထားလို့ဖြစ်နေပြီငှက်ကလေးလိုပဲအတောင်မောင်ကကြီးနဲ့ကိုက်ပြက်လို့ဖြစ်သွားပြီနော်သူပြန်လို့မရလို့ရှိရင်ငါကြွေးတာစားပြီးငါထားရမှာသူနေရတော့မယ်နော်အဲ့တော့ဘယ်လိုပြောမလဲဆိုတော့ငါကဒီငှက်ကလေးကိုချစ်လွန်းလို့အတောင်မောင်လေးဖြတ်ပြီးတော့ငါလှောင်ရင်းလေးနဲ့ထည့်ပြီးတော့အချိန်မှန်မှန်ငါအစာနဲ့ရင်းနဲ့ပေးထားတာချစ်လွန်းလို့ပါဒီလိုပြောလိုက်မယ်နော်မဟုတ်ဘူးအဲ့ဒါချစ်တာမဟုတ်ဘူးနော်အဲ့ဒါပိုင်ဆိုင်ခြင်းတဲ့သဘောအဲ့ဒါသူ့အကျိုးကိုလိုလားတာမဟုတ်ဘူးကိုယ့်အကျိုးကိုပြန်လိုလားနေတာနော်သူ့အတွက်အကောင်းဆုံးဖြစ်အောင်လုပ်ပေးတာမဟုတ်ဘူးကိုယ့်အတွက်အကောင်းဆုံးဖြစ်အောင်လုပ်နေတာနော်ဒါတွေကအများကြီးဖြစ်နေတယ်နော်လေးလေးနက်နက်ရိုးရိုးသားသားကိုယ့်အကိုစဉ်းစားပါနော်လုံးမိရသားဖြစ်နေတယ်နော်အများလည်းဒီလိုပဲလုပ်နေကြတော့ဒီလိုလုပ်တာပဲကောင်းတယ်လို့လည်းထင်ခြင်းလည်းထင်ပါပဲနော် Love wants the beloved to become strong နော်မေတ္တာအစစ်မှာကိုကချစ်တဲ့သူကို strong ဖြစ်လာအောင်နော်ခိုင်မာတဲ့သူဖြစ်လာအောင်သူကလုပ်ပေးခြင်းတယ်နော်အဲ့ဒါကိုလိုလားတယ်နော်ငါချစ်တဲ့သူကခိုင်မာတဲ့သူဖြစ်ရမယ်ပျော့ညံ့တဲ့သူမဖြစ်ရဘူးအားငယ်တတ်တဲ့သူမဖြစ်ရဘူးနော်ဘာဘူးမှအားငယ်တတ်ဘူးနော်မကြောက်တတ်ဘူးတတ္တိရှိတဲ့သူအဲ့လိုဖြစ်အောင်သူ training ပေးရမှာနော်အဲ့တော့သားသမီးကိုချစ်တယ်ဆိုရင်အားငယ်အောင်မလုပ်သင့်ဘူးတချို့မိဘတွေကသားသမီးကိုချစ်တော့အပြင်မထွက်ရအောင်ကြောက်အောင်အများကြီးပြောတယ်ဟိုမသွားနဲ့ဒီမသွားနဲ့ဟိုကဖြစ်လိမ့်မယ်ဒီကဖြစ်လိမ့်မယ်နော်ကြောက်အောင်အများအားပြောတော့သားသမီးတွေကကြာတော့ကြောက်ပြီးတော့မသွားရတော့ဘူးမလုပ်တတ်မကင်တတ်တော့ငငယ်လေးတွေကဒီစကားကိုထပ်ခါပြောရင်အင်မတန်ဆွဲမြဲသွားတာနော်သူ့ရဲ့ personality ကအဲ့လိုဖြစ်သွားတာလုံးဝကိုပျော့ညံ့တဲ့ personality ကိုယ်သွေးတွေကဖြစ်သွားတယ်နော်သူ့အားသူမကိုရဲတော့နေရာတကာအမေဖေးရလုပ်ပေးမယ်နော်ခုနပြောလို့သမင်းစားတတ်တဲ့အရွယ်မှာဇွန်းနဲ့ထိုင်ခုန်ပေးမယ်တချို့ဆိုရင်15နှစ်အရွယ်တောင်ဇွန်းနဲ့ထိုင်ခုန်ပေးနေတာရှိတယ်နော်ချစ်လို့ပါနော်တခါတလေဆိုရင်တော့ထားပါတော့နော်ဒါမြတ်တာရဲ့ expression လို့ပြောလို့ရမှာနော်ဒါပေမဲ့
ngã machine tu nilu mà phiền nó cô bé miễn là cô nhiều lúc tham mi bị sôi nó chia nhau đâu rồi love wants the beloved to become strong and independent dependent là mi khô blo này nó independent là mi khô muမရှိတော့lúc là đó là nó rồi đi lúc independent cả bao thi ông chia biên đấy rồi financial independence nên lấy chi lại tu người tu xia bro tu chỉ là bộ tu giác tin nhau tu áp bia xia tập phụ đạo lúc ta cảnh đạo tu tiền bê lại bắt sang lúc đấy bê vào lúc phiền đạo này là một câu nó có người lý đông vào tháp vào đâu nên lấy chi lại tu xia đạo tu tiền bê tu xia nên đôi tu nên independentဖြစ်သွားတာပဲเนาะဒါပေမဲ့မိဘတွေကတချို့အိမ်တော်ကြီးမှာဆိုရင်လည်းပဲယောက်ျားခင်ပွန်းတွေကဒီအလုပ်လုပ်ကံကိုမပေးဘူးချုပ်ချယ်ထားတယ်နင်လို့ဖို့ဘာလို့လဲငါရှာကျွေးနေတာပဲနော်ဒါကဒီဖုံဖုံရဲ့ညီမတွေထဲမှာနှမတွေထဲမှာအဲ့လိုရှိတယ်အဲ့ဒါနှမလေးတယောက်ရဲ့အိမ်တော်မှာသူ့ယောက်ျားအဲ့လိုပဲပြောတယ်နော်သူဒီနှမလေးကအလုပ်လုပ်ချင်လို့ရှိရင်ပြောလိုက်ရင်အကြည့်ချက်စိတ်ဆိုးတယ်ရံဖြစ်တယ်နင်လို့ဖို့မလိုဘူးအိမ်မှာအေးဆေးနေငါရှာကျွေးနေတာထင်စားဒါမှတဖြည်းဖြည်းစီးပွားရေးချင်းနေပျက်စီးယွင်းလာပြီးတော့လုံးဝမရှာနိုင်တဲ့ခါကျတော့ပြဿနာအကြီးကျယ်ဖြစ်ပြီနော်ဒုက္ခအကြီးကျယ်ရောက်ပြီအဲ့ဒီအချိန်ကျမှဆိုတာနှစ်ပေါင်း20လောက်နောက်ကျသွားပြီနော်အဲ့ဒီအချိန်ကျမှအလုတ်ထွက်လို့တော့ဆိုတော့မလုတ်တတ်တော့ဘူးနော်နှစ်ပေါင်း20လောက်အိမ်ထဲမှာနေလာတာဘာမှမလုတ်ဘူးမလုတ်တတ်တော့ဘူးနော်အဲ့တော့ financially independent ဖြစ်အောင်တာသမီးကိုစောစောစီးစီးတွေကလမ်းဖွင့်ပေးရမယ်နော်လင်မယားဆိုလည်းပဲကိုယ်ဇနီးဟာသူ့ဟာသူရှာတတ်ဖို့တောင်းသူ့အချင်းကြီးဖန်တီးပေးလိုက်ရမယ်နော်ငွေကြီးနဲ့ပတ်သက်ပြီးတော့ကိုယ့်ဘုံမှာရာဂန်နှုံးပြည့်မိခုံမှုမရှိရဘူးနည်းနည်းပါးပါးမိခုံမှုတော့ရှိချင်ရှိပါစေနော်ရာဂန်နှုံးပြည့်တော့မဖြစ်သင့်ဘူးနော်ပြီးတော့ emotional independence emotional independence ဆိုတာကဥပမာဒီတယောက်ဝင်နေနောက်တယောက်ကပါလိုက်ဝင်နေရတော့လားနော်ဒီတယောက်ငိုနောက်တယောက်ကပါလိုက်ငိုရတော့ဒီတယောက်စိတ်ညစ်နောက်တယောက်ကပါလိုက်စိတ်ညစ်ရတော့လားအဲ့ဒါ emotionally independent မဖြစ်တာပဲနော်အဲ့တော့အမှတ်တမဲ့ကြည့်မယ်ဆိုရင်ငါဝင်နေရင် तू ကပါလိုက်ဝင်နေတယ်ငါငိုရင် तू လည်းလိုက်ငိုတယ်ငါ့ကိုသိချစ်တာပဲလို့ထင်မယ်နော်ကျင်းဆရာလို့ထင်မယ်နော်ငါလည်းငို तू လည်းငိုဘာဆက်လို့အောင်ပါလဲနော်နောက်မှပြဿနာရှိလို့ငါငိုရင် तू ကခေါင်းအေးစိတ်အေးနဲ့ဒီကိစ္စဘယ်လိုဖြေရှင်းရမယ်ဆိုတဲ့နည်းလမ်းကိုရှာပေးနိုင်မှာဆွေးနွေးပေးနိုင်မှာနော်အဲ့တော့ तू က emotionally independent ဖြစ်မှသာကိုယ်အထောက်အကူပေးနိုင်မယ်နော် emotionally independent မဖြစ်ရင်အထောက်အကူမပေးနိုင်ဘူးနော်psychologically လည်း independent ဖြစ်အောင်နော်စိတ်ဓာတ်ပိုင်းဆိုင်ရာမှာတည်ငြိမ်မှုအေးချမ်းမှုသူ့ဟာသူရှိရမယ်သူ့စိတ်ချမ်းသာမှုကိုငါလုပ်ပေးနေဖို့မလိုဘူးလူတည်းစဉ်းစားလိုက်ရင်ဒါနောက်ဆုံးသိမကောင်းဘူးနော်ငါသူ့ကိုစိတ်ချမ်းသာအောင်လုပ်ပေးမယ် तू ကငါ့ကိုစိတ်ချမ်းသာအောင်လုပ်ပေးမယ်ဒီလိုမျှော်လင့်ကြတယ်နော်တကယ်ဖြစ်ကြတယ်လားစဉ်းစားကြည့်စမ်းပါမိဘစိတ်ချမ်းသာအောင်သားသမီးကတကယ်လုပ်ပေးနေတယ်လားသားသမီးကြောင့်စိတ်ဆင်းရဲတဲ့မိဘတွေဘယ်လောက်များတယ်လဲအမှန်တမ်းများတယ်နော် 99% တော့ကမှမထင်ဘူးနော်မိဘကြောင့်သားသမီးစိတ်ဆင်းရဲတာကိုရှိတာပါပဲနော်အဲ့ဒါကဘယ်လောက်များမလဲဒါလည်းများတာပဲနော်ရာခိုင်နှုန်းအတိအကျတော့ပြောလို့တော့မရဘူးပေါ့နော်အဲ့တော့ psychologically independent ဖြစ်ဖို့ဆိုတာ तू တော်တော်ကို strong ဖြစ်မှရမယ်နော် तू စိတ်ကို तू တည်ပြီးတော့ तू က तू တည်ငြိမ်အောင်အေးချမ်းအောင်နေလို့ရတယ်သူ့ကိုတယောက်ကလာပြီးစိတ်ဆင်းအောင်လုပ်မယ်ဆိုရင်တော့မှမရဘူးငါစိတ်ကိုသူများစိတ်ဆင်းအောင်လုပ်လို့မရဘူးငါစိတ်ကိုငါသိတယ်ငါတည်ငြိမ်အောင်အေးချမ်းအောင်နေလို့ရတယ်အဲ့ဒါကတော့တရားဘာဝနာမပါဘဲနဲ့မရဘူးနော်ဒါကြောင့်တကယ်ချစ်တတ်ဖို့ဆိုတာကကိုယ်တိုင်ကတရားအထုတ်မှရမယ်နော်တရားအမထုတ်တဲ့သူတရားနဲ့ပတ်သက်ပြီးတော့အတိအမြင်လေးနဲ့မှုယဉ်ကျေးမှုမရှိသေးတဲ့သူဟာချစ်တော့ချစ်တယ်မချစ်တတ်တယ်ဘူးနော်ဒီစကားနှစ်ခုထပ်ခါပြောတာနော်မချစ်ဘူးလို့မဆိုလိုဘူးနော်ဒီဖုံဖုံကပြောနေတာလူတွေကတယောက်ကိုတယောက်မချစ်ဘူးလို့ပြောနေတယ်လို့ဒီလိုမဟုတ်ဘူးနော်ချစ်ပါတယ်မချစ်တတ်ဘူးနော်အဲ့တော့ကိုယ်တိုင်ကတည်ငြိမ်အေးချမ်းတဲ့သူရင့်ကျက်တဲ့သူခိုင်မာတဲ့သူဖြစ်မှသာသူများကိုတကယ်ချစ်တတ်တယ်နော်တို့မဟုတ်ရင်တော့သူဝန်းနေတဲ့လိုက်ပြီးတော့ဝန်းနေတယ်သူငိုရင်လိုက်ငိုတယ်သူစိတ်ညစ်ကိုယ်ပါလိုက်စိတ်ညစ်တယ်သူကိစ္စတွေအဆင်မပြေကိုယ်ပါတခါတည်းခေါင်းမိတောက်ပြီးတော့ကြာရမရဖြစ်သွားတယ်အဲ့ဒါမျိုးကိုပဲချစ်တယ်လို့ထင်နေကြတယ်မဟုတ်ဘူးအဲ့တော့ psychologically independent ဖြစ်ရမယ်နော်အဲ့တော့ကိုယ်တိုင်ကစိတ်ကိုအေးချမ်းထားနေရမယ်နော်တာသမီတွေကတောကဖြစ်လို့ရောက်လာပြီဆိုရင်အေးစစ်နားထောင်နေရမယ်အေးစစ်သူတို့ပြန်ပြောပြနေရမယ်နော်သူတို့စိတ်အေးချမ်းမှုပေးနေရမယ်
သူတို့မှပူနေတာကိုပါလိုက်ပူလိုက်လို့ရှိရင်နှစ်ယောက်စလုံးပူပြီးတော့ဘယ်သူမှမအေးတော့အဲ့တော့သူတို့စိတ်ကိုသူတို့နည်းနည်းကြည့်ပြီးတော့တီးပြီးတော့သူတို့တည်ငြိမ်အောင်အေးချမ်းအောင်ဘယ်လိုလုပ်ရင်ရမလဲဆိုတော့မိဘကနီလန်းရှာပေးရမယ်တခြားမိတ်ဆွေတွေလည်းဒီလိုပါပဲနော်တယောက်ကိုတယောက်ကိုညီပေးခြင်းနေဆိုရင်သူ့ကိုတရားအားထုတ်ဖို့ရနီလန်းပေးရမယ်ငယ်ငယ်လေးတက်ကနော်15နှစ်အရွယ်လောက်ကလေးကဒါကိုလေ့ကျင့်ပေးသင့်တယ်နော်ဓမ္မသာသူက psychologically independent ဖြစ်လာမယ်နော်ပြီးတော့ intellectual independence ဆိုလည်းရှိသေးတယ်နော်ကိုတခုခုသိချင်သူများပြောပြမှအသိမှာဆိုပြီးထိုင်ဆောက်နေရတယ်ဆိုရင်ဒီလိုက intellectually independent မဖြစ်ဘူးနော် dependent ဖြစ်နေတယ်အဲ့တော့ဆရာရဲ့တပည့်ဒီမှာဒါပိုတောင်အရေးကြီးတယ်နော်ငါတပည့်ဟာသူသိကျင်တာကိုသူ့ဟာသူရှာတတ်ရမယ်သူ့အဖြေကိုသူ့ဟာသူရှာတတ်ရမယ်နော်သူ့ဟာသူ research လုပ်နေရမယ် research ဆိုတာဘယ်ဘက်ရမှာဖြစ်ရှိတာပဲနော် Burmese major ယူလည်းပဲ research ရှိတာပဲ English major ယူလည်း research ရှိတာပဲ history ယူလည်း research ကရှိတာပဲနော်အဲ့တော့သူပြောတဲ့အချိန်ကိုငါစောင့်ပြီးတော့နေရမှာပဲဆိုရင်ဒါ dependent ဖြစ်သွားပြီနော်တပည့်ကိုအဲ့လိုနေရာမှာထားတဲ့ဆရာတပည့်ကိုချစ်ရမရောဘူးနော်ငါတပည့်ဟာသူ့ဟာသူရှာတတ်ရမယ်နောက်ဆုံးမှာဘယ်လောက်ထိအောင်ဖြစ်သွားမလဲဆိုတော့သူ့ဟာသူရှာရင်းဖွေရင်းနဲ့ငါထက်တော့ပိုကြည့်တဲ့သူဖြစ်သွားရမယ်နော်အသိဉာဏ်ပိုင်းဆိုင်ရာမှာငါ့ပေါ်မှာပေခိုတဲ့သူအားကိုးတဲ့သူဖြစ်မနေရဘူးအခုအချိန်မှာတော့သူလိုသေးလို့ငါအကူအညီတက်နိုင်တဲ့လောက်ပေးနေရတယ်သူလည်းယူနေရတယ်သူ့တော်ပြောရမယ်မင်းတစ်သက်လုံးသူများကိုမိခိုလို့မရဘူးနော်မင်းတစ်သက်လုံးဆရာကိုလည်းမိခိုနေလို့မရဘူးမင်းသိကျင်တာမင်းရှာရမယ်စဉ်းစားရမယ်တွေးခေါ်ရမယ်နော်သူ့ဟာသူတီထွင်ကြံစပြီးတော့ဆရာရဲ့လုပ်ပုံလုပ်နည်းနဲ့မတူအောင်လုပ်နိုင်ရမယ်ဆရာထက်ပိုကောင်းအောင်လုပ်နိုင်ရမယ်နော်အဲ့တော့အထူးသဖြင့်ပညာရှင်ဖြစ်လာပြီဆိုရင်ဒီသဘောထားရှိဖို့ပိုအရေးကြီးပါတယ်နော်အဲ့တော့ပညာရှင်ဟာရိုးသားတဲ့စိတ်ရှိတယ်သူသိတာကိုသိတဲ့လောက်တိတိကျကျတပည့်ကိုပြောပြတယ်နော်သူမသိတာကိုလည်းပဲမသိဘူးလို့ပဲရိုးရိုးသားသားပြောနိုင်တယ်ပြောရတဲ့တတ္တိလည်းသူ့မှာရှိတယ်အဲ့လိုတတ္တိရှိမှလည်းပဲသူဟာစိတ်ဓာတ်ခိုင်မာရင်းဖြစ်တဲ့သူလို့ပြောလို့ရမယ်နော်သူက emotionally ရော psychologically ရော independent ဖြစ်တဲ့သူလို့ပြောလို့ရမယ်နော်ပြီးတော့ကိုယ့်တပည့်ကအတက်ပင်ငယ်ဆိုလည်းပဲကိုယ့်ထက်သူကပိုသိနေတာလေးတွေရှိတတ်တယ်နော်တချို့နေရာမှာပေါ့ကိုမသိဘူးသူသိတယ်သူမသိဘဲနဲ့ကိုသိနေတာလည်းပဲရှိတာပါပဲနော်အဲ့တော့သူကမသိလို့ကိုကသိနေတာဟုတ်ကိုကပြောပြမယ်ကိုကမသိဘဲနဲ့ကိုတပည့်ကပိုသိနေတာကိုတပည့်စီကပြန်ယူနိုင်ရမယ်နော်အဲ့ဒါမှသာအဲ့ဒီဆရာသူကိုယ်တိုင်လည်းပဲ independent ဖြစ်တယ်လို့ဆိုလို့ရတယ်နော်တို့မဟုတ်ရင်ငါမသိတာကိုငါတပည့်ကပိုသိသွားရင်သူကငါအထက်ကိုရောက်သွားမှာပေါ့နော်အဲ့တော့အဲ့လိုမဖြစ်အောင်စိုးစိုးလေးကသူ့ကိုဥချိုးထားလိုက်နော်ပို့ပြီးတော့မသိအောင်သိဖို့ရအခွင့်မပေးနဲ့အကုန်လုံးပိတ်ထားလိုက်နော်မဆွေးနွေးပြီးတော့ငါဆွေးနွေးလိုက်လို့ရှိရင် तू ပိုသိသွားမယ်မဆွေးနွေးတော့ဘူးဆိုရင်အဲ့ဒီဆရာကိုယ်တိုင်ကမေတ္တာမရှိတဲ့ဆရာဖြစ်သွားပြီနော်သူကိုယ်တိုင်က emotionally psychologically intellectually independent မဖြစ်ဘူးဒီလိုပြောလို့ရမှာနော်အဲ့တော့လူတစ်ယောက်ကိုတကယ်ချစ်တယ်ဆိုရင်ဘက်ဆုံးသူ့အားသူကိုသူ့ခြေထောက်ပေါ်သူရက်တည်နေတဲ့သူဖြစ်လာအောင်တဖြည်းဖြည်းသူအားပေးသွားအဲ့လိုမေတ္တာစေနာမျိုးထားဖို့ရထင်တယ်လို့မလွယ်ဘူးနော်Real love is never used to take away from others what they would not freely give. တကယ်စစ်မှန်တဲ့မေတ္တာဟာသူကလိုလိုချင်းချင်းမပေးဘဲနဲ့သူစီကဘာမှမယူဘူး။ဒီဘောကမေတ္တာဆိုတာလူယူလို့မရဘူး။တောင်းယူလို့တော့မရဘူးတကယ်တော့။နော်။သူဟာသူပေးလာမှပဲရတယ်။ Love outlives a lack of response. ကိုကတစ်ဖက်သားကိုတကယ်ချစ်တယ်ဆိုရင်သူကမရင်ကျက်သေးလို့ငယ်သေးလို့နော်သူ့ဘက်ကမမှန်ကန်ကန်တုံ့ပြန်မှုမပြုတ်လာလဲပဲကိုကတော့ဆက်ပြီးတော့သူပေးနေဦးမှာပဲနော်အဲ့တော့ဒကာကြီးတို့ကဆရာကြီးတွေဆိုတော့ဒါပို့ပြီးတော့သိမှာပါနော်ကိုကဆရာမကြီးတွေအနေနဲ့မေတ္တာနဲ့တပည့်တွေကိုအများကြီးတင်ပေးပြီမယ်သူတို့စီက response ကတော်တော်များများပြန်မလာဘူးနော်ကိုယ့်ရဲ့မေတ္တာစေနာကိုအသိမှပြုမှုဆိုတာတော်တော်နည်းတယ်နော်သူဖြင့်အခုခေတ်မှာနည်းတယ်ဒါကိုလည်းပဲသူတို့စိတ်ဆိုးနေတာထက်သူတို့ဒီလိုတန်ဖိုးထားတတ်လာအောင်တော်ရတဲ့နည်းနဲ့ညဉ့်တင်မှုတဲ့နည်းနဲ့သူတို့တင်ပေးရင်တော့ပိုကောင်းတယ်နော် selfishness ကိုက selfless န
ကိုအကျိုးကိုမငဲ့ပဲနဲ့သူတို့ကိုပေးနေတယ်သူတို့က selfish ဖြစ်နေနော်လက်ခံရအောင်ပါပဲနော်ချစ်ဆက်ပြီးတော့တဖြည်းဖြည်းသူတို့ကိုပေးသွားရအောင်ပါပဲဒါမှသာတစ်ချိန်ကျရင်သူတို့ဒါကိုသဘောပေါက်လာပါသူတို့လည်းပဲ selfless ဖြစ်လာလိမ့်မယ်နော် and mistakes နော်မှားရရင်တာမိဘနဲ့သားသမီးလည်းအမှားယွင်းဆိုတာရှိတာပဲနော်ဆရာတပည့်လည်းပဲအမှားယွင်းဆိုတာရှိနေတာပဲနော်ကိုယ့်တပည့်ကမှားသွားတဲ့ခါမှာတိတ်ရှက်သွားအောင်တိတ်ကြောက်သွားအောင်ခါရခေါင်းငုံသွားအောင်ကျုံသွားအောင်မလုပ်သင့်ဘူးသူ့အမှားကိုလက်ခံရမယ်သိခံရမယ်နော်ဒီတစ်ခါတည်းလို့မှားသွားပြီမဲ့ဒီအမှားဒီပင်လည်းကိုယ့်အတွက်သင်ခန်းစာဖြစ်တယ်ဒီအတွက်နဲ့ရှက်ဖို့လည်းမလိုဘူးကြောက်ဖို့လည်းမလိုဘူးဆက်လုပ်ပါနော်ဒီအမှားကြောင့်ပဲနောက်ထပ်မမှားဖို့ရသူကမိပေးလိုက်တယ်လို့ဖြစ်သွားပြီဒီလိုလုပ်ရင်မှားတယ်ဒီလိုမလုပ်ရင်တမျိုးပြင်ပြီးလို့လည်းရှိရင်အမှားနည်းသွားလိမ့်မယ်အဲ့တော့အမှားဆိုတာနည်းသွားတာပဲရှိတယ်နော်မမှားတော့ဘူးဆိုတာရှိကိုမရှိဘူးနော်အမှားနည်းသွားတာပဲရှိတယ်တော်တော်စဉ်းစားဖို့အရေးကြီးတယ်နော်အဲ့တော့မှားတာကိုအပြစ်မတင်သင့်ဘူးအမှားနည်းသွားအောင်ပဲသူ့နီလန်းပေးဖို့တင်တယ်မိဘလည်းမှားတယ်ဆရာသမားလည်းမှားတာပဲနော်သားသမီးလည်းမှားတတ်တယ်တပည့်တွေလည်းမှားတတ်တာပဲအဲ့တော့တကယ်မေတ္တာထားလို့ရှိရင်သူတို့အမှားကိုရှက်သွားအောင်ကြောက်သွားအောင်မလုပ်သင့်ဘူးမလုပ်ရဲမကန်ရဲအောင်မပြောသင့်ဘူးမှားပေမဲ့ဆက်လုပ်ပါ no matter who is at fault အဲ့တော့မှားသွားတဲ့ကိစ္စမှာဘယ်သူမှားတယ်ဆိုတာအရေးမကြီးနော်သူမှားမှားကိုမှားမှာပဲမိဘကမှားသွားရင်လည်းမှားသွားပါလေလို့ဝန်ခံနိုင်ရမယ်နော်အဲ့ဒါကိုရှက်ဖို့လည်းမလိုကြောက်ဖို့လည်းမလိုဆရာကမှားသွားရင်လည်းပဲဆရာမှားသွားတယ်အေးစစ်စစ်လေးပြောလိုက်ရမယ်နော်မမှားတဲ့သူမရှိဘူးသို့တော့ဘာပြောအသိဉာဏ်ပိုရှိတဲ့လူဘဝအတွေ့အကြုံပိုများတဲ့လူကအမှားတော့နည်းမှာပါပဲနော်အသိဉာဏ်နည်းသေးတဲ့လူအတွေ့အကြုံနည်းသေးတဲ့လူကအမှားများဥမှာပဲ and it cannot be taken back မေတ္တာဆိုတာပြန်ယူလိုက်လို့မရဘူးနော်ဒါကြောင့်ငါပြောလို့မနေရင်တော့ငါမချစ်တော့ဘူးဆိုရင်အဲ့ဒါမေတ္တာမဟုတ်တော့နော်မေတ္တာဆိုတာပေးပြီးသားပြန်ရုပ်သိမ်းလို့မရဘူးရသေးတယ်ဆိုရင်ငကိုယ်တည်းကအဲ့ဒါပေးလိုက်တာမေတ္တာမဟုတ်လို့ပဲနော်ငကိုယ်တည်းကပေးလိုက်တာသူအပေးယူတစ်ခုခုရှိနေတယ်နော်စဉ်းစားစရာအချက်လိုက်ကလေးတွေနော်ဒါလေးတွေကအခုခေတ်လူငယ်လေးတွေကမေတ္တာနဲ့ပတ်သက်ပြီးနည်းဘယ်လောက်တွေးတယ်မသိဘူးစမိတလောက်တချို့ကိုမေးကြည့်တော့သူတို့နည်းမသိဘူးတိတ်သိစေခြင်းတယ်ငယ်ရွယ်တွေကမေတ္တာဆိုတာဘာလဲဆိုတော့ကောင်းကောင်းသိစေခြင်းတယ်အားလုံးနဲ့ဆက်ဆံတဲ့နေရာမှာနော်စစ်မှန်တဲ့မေတ္တာစိတ်နဲ့ဆက်ဆံသွားစေခြင်းတယ် if it can be it is not love it and it cannot be taken back ပြန်ယူလို့မရဘူးနော် if it can be ဆိုတာပြန်ယူလို့ရခဲ့ရင် it is not love မေတ္တာမဟုတ်ဘူးအဲ့တော့တချို့လူတွေကတော်တော်လေးပဲမေတ္တာကရုဏာကြီးမားတယ်လို့ရှိတယ်နော်တကယ်ကိုပဲထူးထူးခြားခြားစေတနာစစ်မှန်တဲ့ပုဂ္ဂိုလ်ဒုလို့တောင်ပြောရင်ရမယ်လို့ထင်တယ်နော်အဲ့လိုအင်တာမေတ္တာကြီးရလို့ရှိတယ်အဲ့လူတွေက they are amazingly unselfish တကယ်ကိုကြိုးစွန့်နေတဲ့လူတွေဖြစ်နေတယ်အဲ့လိုဥပမာဆိုတော့ဒီဘုံဘုံခဏပြောနေတဲ့ဆရာဝန်ကြီးတယောက်ကြောင့်ဥပမာပြောရင်ဒေါက်တာ Alexander Fleming ဆိုတဲ့သူနှစ်ပေါင်း20လောက် research လုပ်ပြီးတော့ဒီ penicillin ဆိုတာကိုသူရလာတယ်နော်ရတဲ့အခါမှာဘာလုပ်လဲဆိုတော့မေတူမဆိုလွတ်လပ်စွာထုတ်လုပ်နေပြီတဲ့မဖြစ်လို့လဲဆိုတော့အများကြီးထုတ်လိုက်ရင်ဈေးပေါ်သွားမှာဈေးပေါ်သွားရင်ဆင်းရဲလူတွေကဒီဈေးကိုဝယ်ပြီးတော့သုံးနိုင်မယ်နော်သူနဲ့တိလို့ရင်းနှီးလို့မဟုတ်ဘူးနော်လူသားတွေအားလုံးပေါ်မှာမေတ္တာထားတာအဲ့ဒီမေတ္တာမျိုးအင်မတန်လေးစားတယ်အင်မတန်လည်းအံ့ဩတယ်ဒီဘုံဘုံငယ်ငယ်လေးတွေကသူ့အကြောင်းဖတ်ပူတာပါနော်တက်ကတူမရောက်သေးဘူးအဲ့ဒီကတည်းက Alexander Fleming အကြောင်းဖတ်ပူတယ်ဖတ်ပူတော့အမြဲတမ်းစဉ်းစားတယ်အဲ့ဒါအခုထိလည်းသူ့တတိယတုံးပဲအခုထိသူ့ကိုစိတ်ထဲကနေဂုံပြုတ်တုံးပဲနော်လေးလေးဆဆဂုံပြုတ်တုံးပဲငါသာသူ့နေရာမှာဆိုသူ့လိုလုံနိုင်မယ်လို့တော့ငါကူငါအတိအကျမပြောနိုင်ဘူးဒီထို့အကွင်းကငါယူထားလိုက်ရင်ကဘာမှငါချမ်းသာဆုံးဖြစ်တော့မှာနော်ယူလိုက်ဘူးအဲ့လိုတချို့လူတွေရှိတယ်နော်တကယ့်ကိုပါရမီရှင်ပုဂ္ဂိုလ်သူတွေလို့ပြောလို့ရတယ်နော်တခါကြီးလို့ကိုယ်တိုင်ကိုချင်းစာကြည့်တွေးကြည့်နော်မတုံးမဖြစ်တဲ့ပစ္စည်းတစ်ခုဆေးဝါးတစ်ခုဆေးဝါးဆိုတာအသက်အနယ်ပတ်သက်နေတာနော်အကယ်၍အဲ့ဒီဆေးတစ်မျိုးငါတီထွင်လို့ရခဲ့ပြီဆိုတော့မိသူမဆိုထုတ်လုပ်နေနေဆိုပြီးတော့ငါပေးလိုက်မလားအဲ့ဒီဆေးဝါးကလည်းငါအနှစ်20ကျော်လောက် research လုပ်ထားတာအဲ့လိုပေးလိုက်ပြီးတော့ तू ကတော့အဲ့ဒီ microbiologist ဘဝနဲ့ပဲအဲ့ဒီ तू တက္ကသိုလ်မှာပဲ तू နေသွားတာပဲနော်
တိတ်ချမ်းသာကြီးမနေခဲ့ရပါဘူးသူ altruistic အများအကျိုးတကယ်ကိုလောလောဆောင်ရွက်ပြီးဘာမှပြန်မမျောလင့်ဘူးတချို့လူဆိုသူတောင်မှမသိလားနော်ကိုကအကျိုးရှိအောင်လုပ်ပေးလိုက်တဲ့လူဟာရသွားတဲ့လူကဘယ်သူလဲဆိုတာတောင်မှမသိဘူးသိဖို့လည်းမလိုတော့ဘူးသူအကျိုးရှိရင်ပြီးတာပဲ able to offer others a truly unconditional condition ဆိုတာနောက်ကဘာမှမျောလင့်ချက်တတ်မှတ်ချက်အချုပ်ချက်အနှောင်ဖွဲ့နှောင်ကျိုးမဲ့နော်မပါဘူးနှောင်ကျိုးမပါဘူးနော်နှောင်ကျိုးမဲ့တဲ့အကူအညီကိုပေးလိုက်တာနော်ကောင်းသွားအောင်ဆိုပေးလိုက်တာ unconditional continuing သူမြတ်တာလည်းတမသွားဘူးနော်အဆက်မပြတ်သွားနေတာနော် continuing love with no strings attached နော်နောက်ကဘာမှကျိုးနောက်အမိကျိုးလေးမပါဘူးဘာမှပြန်မပြောလင်းဘူးအင်မတန်ဖြစ်နေမှုခိမ့်ပါတယ်နော်သို့တော့ဖြစ်နေတယ်လို့ဖြစ်အောင်တော့တော်တော်ကိုကြိုးစားမှာဒါလူတိုင်းပဲသိပြီးတော့ကြိုးစားမယ်ဆိုရင်ဒီနေ့ချာပူပြီးတော့ဖြစ်လာနိုင်တယ်နော်တကယ်စစ်မှန်တဲ့မြတ်တာထားတတ်လာလိမ့်မယ်တခါလေထားဖို့ကြိုးစားတယ်ရပြီလို့ထင်တယ်ဒါပေမဲ့အဲ့ဒီလူကတခုခုကိုယ်သဘောမကျတာတို့မို့ကိုမျောလင့်တာကို तू ကပြန်မပေးတဲ့ခါမှာကိုမြတ်တာကိုပြန်ရုပ်သိမ်းလိုက်တာအဲ့တော့အဲ့ဆို continuing မဟုတ်တော့ဘူး unconditional မဟုတ်တော့ဘူး strings လေးတခုနောက်က attach ဖြစ်နေတယ်နော်နောင်ကျိုးလေးတခုပါနေတယ်အဲ့လိုလုံးမိတဲ့ခါမှာကိုယ်စိတ်ကိုပြန်ကြည့်မှဟောဒီလူကိုငါတကယ်မေတ္တာထားတယ်လို့ဆိုပေမဲ့ဒီလိုအခြေအနေကြုံလာတဲ့ခါမှာငါသဘောမကျရင်ကြုံတဲ့ခါမှာငါပြန်ရုပ်သိမ်းလိုက်ပြီငါမေတ္တာအစစ်မဟုတ်ဘူးအဲ့ဒါသိဖို့လိုတယ်နော်အဲ့တော့မေတ္တာဆိုတာငါမေတ္တာစစ်ထားမယ်ဆိုလို့ထားတဲ့ပြင်နဲ့ဖြစ်မသွားဘူးအမတန်တတိဉာဏ်ပညာကြီးမှနော်အမြဲတမ်းကိုယ်စိတ်ကိုကြည်ပြီးတော့နေသွားနိုင်မှဖြစ်လာတယ်နော်အဲ့တော့ပထမအဆင့်မှာသိဖို့လိုတာကငါဟာဒီပုဂ္ဂိုလ်တူဦးတယောက်ဘယ်သူဖြစ်ဖြစ်ပေါ့နော်ဇနီးလင်မယားဖြစ်ခြင်းဖြစ်မယ်တာသမီဖြစ်ခြင်းဖြစ်မယ်ဆရာတစ်ပည့်ဖြစ်ခြင်းဖြစ်မယ်တငယ်ချင်းဖြစ်ခြင်းဖြစ်မယ်လုပ်ဖော်ကံဖြစ်ခြင်းလည်းဖြစ်မယ်ဘာမှမသိတဲ့လူဖြစ်ခြင်းလည်းဖြစ်မယ်နော်အဲ့တော့သူ့ပုံမှာကိုကမေတ္တာထားနေတယ်လို့မေတ္တာအစစ်အမှန်နဲ့ဆက်ဆံနေတယ်လို့ကိုကထင်ထားရကနေတစ်ချိန်ချိန်မှာအကြောင်းတိုက်ဆိုင်မှုတစ်ခုခုရှိလာလို့မေတ္တာမထားနိုင်တော့တဲ့အခါမှာအဲ့ဒီစိတ်ကိုတေးသေးချာချာပြန်ကြည့်လိုက်ဖို့အဲ့ဒါအမှန်တန်ရေးကြည့်တယ်အဲ့ဒါမလုပ်လို့မဖြစ်ဘူးနော်တကယ်စစ်မှန်တဲ့မေတ္တာထားနိုင်တဲ့သူဖြစ်လာဖို့အရေးမှာဒီ step က first step ပထမခြေလှမ်းပဲငါမေတ္တာမထားနိုင်သေးဘူးငါမေတ္တာမျှော်လင့်ချက်ပါနေတယ်ဒါကြောင့်မစစ်ဘူးအဲ့ဒါကိုအရင်သိဖို့လိုတယ်နော်အဲ့တော့အဲ့လိုမသိဘဲနဲ့ကိုယ်စိတ်ထဲမှာအတူကြီးဖြစ်နေတာကိုအစစ်လို့ထင်နေအစစ်ဘယ်တော့မှမရဘူးနော်ဒီချက်ကအမှန်တန်ရေးကြည့်တယ်နော်သူတစ်ပါးစီကစစ်မှန်တဲ့မေတ္တာကိုရဖို့ဟာအရေးကြီးတယ်လို့နော်ကိုကစစ်မှန်တဲ့မေတ္တာပေးနိုင်ဖို့ကလည်းအမှန်တန်ရေးကြည့်တယ်ဒီနှစ်ခုမှာဘယ်ဟာကကိုယ့်အတွက်အကျိုးပိုများတယ်လို့ထင်တယ်ပေးနိုင်တာကပိုအကျိုးများနေတယ်နော်ဒါပေမဲ့လူတော်တော်များဟာအချစ်ခံကျင်တာပဲများကြတယ်ကိုကတကယ်မချစ်တတ်ဘူးတကယ်မပေးနိုင်ဘူးတကယ်ပေးနေတဲ့ခါမှာပေးနေတဲ့ကိုယ်စိတ်ကကိုယ့်အတွက်အင်မတန်ကျဉ်းနှံ့မှုကိုပေးတယ်နော်အင်မတန်အေးချမ်းမှုကိုပေးတယ်စိတ်ကိုအင်မတန်လေးနက်သွားစေတယ်အင်မတန်မြင့်မြတ်သွားစေတယ်လွတ်လပ်မှုလည်းအများကြီးဖြစ်သွားတယ်ဘာမှနှောင်ကြိုးမပါဘဲနဲ့လူတယောက်ကိုပေးလိုက်ရတာကိုယ့်ရဲ့လွတ်လပ်မှုပဲသူ့အတွက်ကောလွတ်လပ်မှုရှိနေတယ်နော်အဲ့တော့တကယ်မေတ္တာအစစ်ဟာနှစ်ဦးစလုံးကိုလွတ်လပ်စေတယ်သူလည်းလွတ်လပ်တယ်ကိုယ်လည်းလွတ်လပ်တယ်လုံးဝအနှောင်ဖွဲ့မရှိဘူးသူ့စီကတခုခုကိုကမျောလင့်လိုက်ပြီဆိုရင် तू မလွတ်လပ်တော့ဘူးနော် तू ကကိုယ့်လိုကြတခုခုလုပ်ပေးရတယ်နော်ကိုကရောဒါကိုမျောနေရမယ်မျောလင့်နေရတော့မယ်နှစ်ယောက်စလုံးမလွတ်လပ်ဘူးနော်အဲ့တော့မေတ္တာအစစ်ကနှစ်ဦးစလုံးကိုလွတ်လပ်စေတယ် Their unconditional love allows them to love without concern for themselves သူတို့ရဲ့နှောင်ကျိုးမပါတဲ့မေတ္တာဟာအဲ့ဒီမေတ္တာကြောင့်သူများကိုချစ်တဲ့နေရာမှာကိုယ့်အတွက်ထည့်မစင်တော့ဘူး without concern for themselves သူကလွတ်လပ်တဲ့လူတစ်ယောက်ဖြစ်သွားရင်သူကသူတရားကိုခွဲသွားရင်ဘယ်နဲ့လုပ်မလဲနောက်မှအားကိုးရမယ်ဖြစ်သွားလိမ့်မယ်နော်အားငယ်တော့မှကြောက်တော့မှနော်တကယ်ချစ်တဲ့လူကအဲ့လိုမကြောက်ဘူးတဲ့သူဟာသူနော်ခုနပြောလို့ financially လည်း independent ဖြစ်သွားပြီနော် emotionally လည်း independent ဖြစ်သွားပြီ psychologically လည်း independent ဖြစ်နေပြီ intellectually လည်း independent ဖြစ်နေပြီကိုယ့်ပေါ်မှာလုံးဝမိခိုးဖို့အားကိုးဖို့မလိုတော့ဘူး
ရာခိုင်နှုန်းပြည့်သူဟာသူ့ဖြစ်ချောက်ပေါ်သူရက်တည်နေတဲ့သူဖြစ်သွားပြီအဲ့လိုဖြစ်သွားရင်ငါ့ကိုအားကိုးဖို့မလိုတော့ဘူးသူ့ဘဝမှာငါမလိုအပ်တော့နော်လူတော်များအဲ့ဒါကိုကြောက်တယ်ငါမရှိရင်နေလို့မဖြစ်ဘူးဆိုတာလေးကိုသိလို့ချင်တာပဲနော်ငါမရှိရင်လည်းနေလို့ဖြစ်တယ်ဆိုရင်ကိုမကြိုက်တော့ဘူးအဲ့ဒါကိုသဘောမကျအဲ့ဒါလက်မခံနိုင်ဘူးအဲ့ဒါဟာသိအားငယ်စရာဖြစ်သွားတယ်နော်အဲ့တော့ငါမရှိတဲ့သူနေလို့ဖြစ်တယ်ဆိုရင်ငါမှအားငယ်စရာဖြစ်သွားပြီဆိုရင်ငါဟာအားငယ်တတ်တဲ့သူဖြစ်နေပြီအားငယ်တတ်တဲ့သူဟာချစ်တတ်တဲ့သူဖြစ်ဖို့အများကြီးလိုသေးတယ်အများကြီးဝေးသေးတယ်နော်ဒါကြောင့်ကိုယ်တိုင်ကအားမငယ်တတ်တဲ့လူကိုယ်တိုင်ကကိုအားကိုနေတဲ့သူနော်အစစအရာမှာကိုချစ်တော့ပေါ်ကိုရတည်နေတဲ့သူဖြစ်လာမှသာသူတစ်ပါးကိုလည်းပဲအဲ့ဒီတိုင်းပေးနိုင်တယ်နော်အဲ့တော့တကယ်သိချစဉ်းစားကြည့်တော့ဘယ်အချိန်မှလူတယောက်နဲ့တယောက်ကတကယ်ချစ်တဲ့သူဖြစ်မလဲဆိုတော့သူလည်းသူ့အားသူကိုနေတဲ့သူကိုလည်းကိုအားကိုနေတဲ့သူသူမရှိလည်းပဲကိုယ့်ဘဝကိုကိုယ့်အကိုအဓိပ္ပာယ်ရှိရှိကြည်ကြည်နက်ပြည့်ပြည့်စုံစုံနေသွားနေတဲ့သူကိုမရှိလည်းပဲသူ့ဘဝကိုသူ့ဟာနဲ့သူအဓိပ္ပာယ်ရှိရှိနော်ကြည်ကြည်နက်ချမ်းရတာနေသွားနေတဲ့လူအဲ့ဒီလူနှစ်ယောက်ကတယောက်ကိုတယောက်ချစ်တယ်ဆိုရင်တော့အင်မတန်ချစ်တာပဲတကယ်စစ်မှန်တဲ့ချစ်လို့ပဲပြောလို့ရတယ်အဲ့တော့တကယ်မေတ္တာအစစ်ဆိုတာ independent ဖြစ်တဲ့လူနှစ်ယောက်မှာဖြစ်နိုင်တယ်အဲ့တော့ကိုသားသမီးပဲဖြစ်ဖြစ်နော်ကိုကပြုစုပေးတယ်ပြုထောင်ပေးတယ်တဖြည်းဖြည်းကြီးလာတယ်ပညာတွေသင်တယ်တက်လာတယ်လုပ်ရည်ကန်ရည်တွေစဉ်းစားလာတယ်တွေးခေါ်လာတယ်သူမှအများကြီးတိုးတက်လာတယ်တဖြည်းဖြည်းအလောက်ကန်လုပ်တယ်ပတ်စံတွေပါတွေသူရှာနိုင်တယ်ကိုယ်ပိုင်လုပ်ဖြစ်ခြင်းလည်းဖြစ်မယ်နော်တခြားတစ်ခုခုဌာနတစ်ခုမှာလုပ်ပြီးတော့ဖြစ်ခြင်းလည်းဖြစ်မယ်နော်နောက်ဆုံးသူ့အိုးသူ့အိမ်နဲ့သူ့ဟာသူရက်တည်နိုင်သွားပြီအဲ့ဒီအချိန်မှာအဲ့ဒီသားသမီးနဲ့အဲ့ဒီမိဘဟာ dependent ဖြစ်တဲ့မေတ္တာမဟုတ်တော့ဘူး independent ဖြစ်တဲ့မေတ္တာဖြစ်သွားပြီအဲ့ဒီအချိန်မှာသားသမီးနဲ့မိဘ relationship ပုံစံလည်းပြောင်းသွားပြီနော်မိတ်ဆွေကောင်းပုံစံကိုပြောင်းသွားရပြီand without necessarily being loved in return အဲ့ဒီချက်ကပို့တောင်းရေးကြည့်တယ်နော် their unconditional love allows them to love without concern for themselves နော်ကိုယ့်ဘုကိုထည့်မတွက်ဘူးနော် and without necessarily being loved in return နောက်ပြန်ချစ်မှာပဲဆိုတဲ့မျှော်လင့်ချက်တော့မထားတော့ဘူးနောက်ပြန်မချစ်လည်းရေးမကြည့်တော့အဲ့လိုစိတ်ထားတဲ့လူမှာ तू ဘယ်လောက် independent ဖြစ်မလဲစဉ်းစားကြည့်နော်ငါကသူ့ပုံမှာမှန်မှန်ကန်ကန်မေတ္တာစိတ်နဲ့သူ့အတွက်အကောင်းဆုံးဖြစ်မဲ့အရာတွေကိုငါဆောင်ရွက်ပေးတယ်အကူအညီပေးလိုက်တယ်နောက်ဆုံးငါ့ကိုပါအားကိုဖို့မလိုတော့တဲ့သူတယောက်ဖြစ်လာအောင်သူ့အားသူကိုယ်နဲ့သူတယောက်ဖြစ်လာအောင်ငါအထောက်ပံ့ပေးလိုက်တယ်နော်နောက်ဆုံး तू ကငါ့ကိုမလိုတော့တော့तू ငါ့ကိုပြန်ချစ်မှာပဲလို့တော့မှမမျှော်လင့်တော့ဘူးဘယ်လောက် free ဖြစ်သွားလဲဆိုတာကြည့်ပြန်နော်နောက်ဆုံးအဆင့်မှာအဲ့ဒါတော့မမျှော်လင့်တော့ဘူး getting a return on their love is not what matters to them ကိုကသူ့ကိုချစ်လို့သူ့စီကတခုခုပြန်ရဖို့ဆိုတဲ့မျှော်လင့်ချက်ကသူ့အတွက်တည်းအဲ့ဒါအရေးမကြီးတော့ဘူးနော် not what matters to them truly unconditional love is both free and freeing နော်ဒါကခုနပြောတဲ့အတိတ်ပဲနော်ပါသွားပြီနော်တကယ်ကိုစစ်မှန်တဲ့ဘာမှပြန်ပြီးတော့မမျော်လင့်တဲ့နော်မေတ္တာဟာအဲ့ဒီမေတ္တာစိတ်ကလည်းလွတ်လပ်နေတယ်လို့အဲ့ဒီမေတ္တာကိုပေးလိုက်ရတဲ့ခံရတဲ့လူဖို့လည်းပဲလွတ်လပ်တယ်အဲ့တော့ဒီအချက်ကိုတေချာကိုလေးလေးနဲ့စဉ်းစားစေချင်တာနော် both free and freeing they are free to love or not သူချစ်တယ်ဆိုရင်လည်းလွတ်လပ်ချစ်တာပဲမချစ်ရှင်လည်းမချစ်ပဲနေရုံပဲရှိတာပဲဒါအတင်းကြပ်ကြီးအမိတ်နဲ့ပေးလို့ရတဲ့ကိစ္စမဟုတ်ဘူးနော် and others are free to respond or not သူတစ်ပါးကလည်းသူကမေတ္တာစေတနာနဲ့ကူညီပေးတာဆောင်ရွက်ပေးတာကိုပြန်ပြီးတော့တုတ်ပြန်ခြင်းလဲတုတ်ပြန်ပါမတုတ်ပြန်ခြင်းလဲနေပါကိစ္စမရှိဘူး others are allowed to grow on their own terms သူတစ်ပါးဟာသူ့ဟာနဲ့သူ့ဘဝသူ့အခြေအနေသူ့ personality သူ့ပါရမီအလျောက်ကြီးပွားသွားမှာပဲနော်အဲ့ဒါကို तू ကခွင့်ပြုနိုင်တယ်ဒီလိုခွင့်ပြုနိုင်မှုတော်ခဲရင်လည်းနော်အလုံးခဲရင်အဲ့ဒါနဲ့ပတ်သက်ပြီးတော့စဉ်းစားလိုက်ဒီဘုံကကိုယ့်ဘဝကိုယ့်ခံစားချက်ကလေးကိုပြန်တတိရတယ်နော်ဆိုတော့ပုံမလင်းပဲတိပိသားကိုပဲပြောရမယ်ဆိုရင်ဒီဘုံကမိဘတွေကဗုဒ္ဓဘာသာမဟုတ်ဘူးနော်ဘုံကဝါနာပါလာလို့ကိုယ့်ကိုစားပြီးဖတ်ရှုရင်လေးလိုက်နေကိုယ့်ကိုဗုဒ္ဓဘာသာဘက်ကိုစိတ်ဝင်စားရတယ်နော်မကောင်းတာလည်းတစ်ခုမှမလုပ်ဘူး
ဘုရားဘာသာတရားမှာမကောင်းမှုအပြည့်တစ်ချက်မှမပါဘူးခဏခဏမိဘနဲ့ရံဖြစ်တယ်ရံဖြစ်တဲ့မင်္ဂလာတုတ်တို့ဘာလို့ထိုးပြီးပြရတယ်ဒီမှာဖတ်ကြည့်ဒီထက်မှမကောင်းတာဘာပါလဲပြစမှာတစ်ခုလောက်မကောင်းတာပြအဲ့ဒီမကောင်းတာကိုပယ်လိုက်မယ်ကံဟောက်မှာပါတယ်နော်မာတာပိတုဥပဋ္ဌာန်မိဘဆိုတော့ဒီတစ်ချက်ထဲနဲ့ပဲတော်တော်နိုင်သွားတာနော်မိဘကိုလှုပ်ကြည့်အောင်လို့ပါတယ်မကြိုက်ဘူးလားမကြိုက်ရင်ပြောလို့အဲ့ဒါဒီအချက်ကိုပြောမြန်လှန်လိုက်မယ်အဲ့လိုကြောက်လဲသူတို့ကမတတ်နိုင်ဘူးနော်ဒါပေမဲ့လွတ်လောက်ခင်မပေးဘူးနော်အဲ့လိုအဲ့တော့ကိုယ် own terms နဲ့ကိုယ့်အကူကြီးပွားသွားတာကိုခွင့်မပြုနိုင်ဘူးသူတို့ terms အတိုင်းကြီးပွားမှကြိုက်တယ်နော်သူတို့ကသင်ဆိုတာကိုသင်သူတို့ကလှုပ်ဆိုတာကိုလှုပ်နော်ကိုယ်အစွမ်းစကိုယ်ဝါဒနာနဲ့ကိုယ့်အကူလှုပ်ကင်ပြီးတော့လွတ်လပ်သွားတာကြီးပွားသွားတာကိုခွင့်မပြုနိုင်ဘူးနော်အဲ့တော့တနာတော့အမှန်တနာပါတယ်နော်ဘာလို့လဲဆိုတော့ဒီဖုံဖုံရဲ့မိဘတွေဟာဒီဖုံဖုံကြောင့်တော်တော်ဒုက္ခရောက်တယ်ဒီလိုသားမျိုးမွေးထားတာမတတ်တာဘူးနော်အမှန်တန်စောရကတက်တာများတယ်စကားနဲ့ဆိုရင်တော့ဘလို့မှမရအောင်လှည့်ပတ်ပြီးတော့ရတဲ့နည်းနဲ့ပြန်ပြောတာပဲနော်အဲ့လို even if it means that they will grow away နော်ကိုကသူ့ကိုချစ်တယ်ဆိုရင် to grow up ဖြစ်အောင်နေမကောက် grow away ဖြစ်သွားလဲပဲကိစ္စမရှိဘူးတဲ့အတိတ်ပဲကသူ့ဟာသူလောက်ကင်ကြီးပွားသွားပြီးတော့နောက်ဆုံးကိုယ့်ကိုခွဲခွာပြီးတော့သွားလိုက်ရင်လည်းပဲသွားပါစေနော်ဥပမာတချို့သားသမီးကြီးလာတဲ့ခါမှာဘဝအပိအခြေအနေရသူတို့နိုင်ငံခြားထွက်သွားတဲ့ခါလည်းရှိတယ်နော်သွားပါစေခွင့်ပြုနိုင်ရမယ်နော်ဒီလိုမှမဟုတ်လည်းပဲဒါကတော့ရုပ်ပိုင်းခန္ဓာကိုယ်အရာနော်ခန္ဓာကိုယ်အရာတဘာကိုတိုင်းတဘာကိုထွက်ခွာသွားတာနော်ဒါလည်း grow away နော်အတွေးခေါ်အတိအမြင်ရ grow away ဖြစ်သွားရင်နော်ဖြစ်သွားနိုင်တယ်နော်ကိုသိတဲ့ကိုလက်ခံထားတဲ့အတွေးခေါ်အယူဆဘာသာတရားကိုသူကလက်မခံတော့ပဲနဲ့သူ့ညံနဲ့သူ့အတူရှာဖွေပြီးတော့သူမှန်တယ်ထင်တာကိုလှုပ်သွားတဲ့ခါမှာလည်းပဲအသိဉာဏ်ပိုင်းဆိုင်ရာမှာ grow away ဖြစ်သွားပြီကိုနဲ့သူနဲ့တခြားစီဖြစ်သွားပြီဝေးသွားပြီနော်လက်ခံနိုင်ရမယ် They always remember that it is an immense privilege for others to allow them to be part of their lives a gift others bestow on them not something they can rightfully claim for themselves ကိုကသူတစ်ပါးကိုအကူအညီပေးခွင့်ရတာကိုပဲဒါဟာကိုယ့်အတွက်လက်ဆောင်ကြီးတစ်ခုရလိုက်တယ်လို့ပဲမှတ်လိုက်တယ်ရပိုင်ခွင့်တစ်ခုလို့မယူဆဘူးအမတန်ဘယ်လိုပြောမလဲထားဖို့ရခဲရင်တဲ့သဘောထားတစ်ခုလို့ဆိုရမှာနော်အမတန်လေးနဲ့အမတန်မြင့်မြတ်တာပဲနော်ဒီသဘောထားမျိုးကိုလေးလေးနဲ့စဉ်းစားပြီးထားသင့်တယ်နော်အထူးသဖြင့်ဒီဗုဒ္ဓဘာသာတရားကိုတကယ်နဲ့လေ့လာလိုက်စားတဲ့လူသိတဲ့လူဆိုရင်သဘောပေါက်ဖို့မခဲရင်ဘူးနော်အဲ့တော့ဥပမာတစ်ခုဆိုပါတော့ခဏခဏပြောနေတဲ့ဥပမာပါဘဝတန်တရားရဲ့အမတန်ရှည်တော့နော်မိဘတစ်လက်သားသမီးတစ်လက်ဖြစ်တဲ့ခါလဲရှိတယ်နော်အဲ့ဒါလို့ဖြစ်တဲ့လူတွေအများကြီးတွေ့ရတယ်မကြပြန်တွေ့ရတယ်နော်အရင်ဘဝကသူ့အဖေကဒီဘဝမှာသူ့သားဖြစ်နေတယ်နော်တခြားမပြောနဲ့ဒီဘုံဘုံမန်းလေးရောက်ရင်တဲတဲ့ဘုန်းကြီးကျောင်းကကျောင်းတကာကြီးဆုံးသွားပြီးတော့သူ့သမီးအကြီးဆုံးစီမှာပဲကလေးပြန်ဖြစ်တယ်အဲ့တော့သူကိုယ်တိုင်ကအဖေဘဝတုန်းကဒီသားကိုသူပြုစုပြောထောင်ခဲ့တာနော်အခုဒီသားကိုသူအဖေပြန်တော်ရပြီအဲ့တော့အဲ့ဒီသားအနေနဲ့ဘယ်လိုစဉ်းစားမလဲအခုငါသားအရင်ဘဝတော့ငါအဖေဟိုတုန်းကသူငါ့ကိုပြုစုခဲ့တယ်အခုငါသူ့ကိုပြန်ပြုစုရပြီနော်စဉ်းစားကြည့်စမ်းအခွင့်အရေးတစ်ခုရတယ်မတူဘူးလားနော် privilege တစ်ခုနော်ငါ့ကိုသူပြုစုခဲ့ရတာကိုအခုငါပြန်ပြီးတော့ပြုစုခွင့်ရပြီအဲ့တော့မမှတ်မိလို့ကနေမှာတယောက်နဲ့တယောက်ကတော့တော်ခဲ့ကြတာကြီးပဲနော်အဲ့တော့ကိုယ်နဲ့ပတ်သက်လာတဲ့ခါမှာသူ့ကိုကအကူအညီပေးခွင့်ရတာဟာကိုယ့်အတွက်ဒါအခွင့်အထူးတစ်ခုရတာပါရပိုင်ခွင့်တစ်ခုမဟုတ်ဘူးစဉ်းစားကြည့်စမ်းပါနော်အမတန်တိမ်မွေ့နဲ့နဲတာပါလေဒီသဘောထားနော်အမတန်ကြီးကျယ်အမတန်မြင့်မြတ်တဲ့သဘောထားပါအဲ့တော့သူတစ်ပါးကိုကူညီခွင့်ရတာကအမတန်ကြီးမားတဲ့ gift လက်ဆောင်ကြီးတစ်ခုရတယ်လို့ပါပဲနော်ငါကအကူအညီပေးလိုက်ရလို့သူ့ဘဝကိုငါပိုင်သွားပြီငါထားရမှနေဒီလိုသဘောထားမျိုးမထားသင့်ဘူးအဲ့လိုကူညီခွင့်ရလိုက်တာကိုပဲကျင့်တတ်နေပါလေ They are as altruistic as human beings can be လူသားတယောက်အနေနဲ့
အများကျိုးကိုကျိုးလုံးဝမပါဘဲနဲ့အများကျိုးကိုဆောင်ရွက်နိုင်တဲ့နေရာမှာအစွမ်းကုန်ပါပဲဒီသဘောထားမျိုးထားနိုင်သွားရင်ဒါအစွမ်းကုန်ဖြစ်သွားပြီနော်တာသမီတော်မှဘယ်ဘဝကငါကျေးဇူးရှင်မှမသိဘူးနော်အခုဘဝငါတာသမီဖြစ်လာတယ်ငါတို့ကိုပြုစုပြုထောင်ခွင့်ရပြီကျင့်ဆရာကောင်းလိုက်တာနော် they are unself-conscious about their goodness ငါတရားတော်လူငါတဲကောင်းတဲ့လူလို့ငါအမြဲမေတ္တာကရုဏာကြီးတယ်မေတ္တာရှင်ကြီးလို့သူတို့အဲ့လိုမတွေးဘူးတဲ့နော်ဒါလောက်မေတ္တာကြီးပါရဲ့နဲ့ကိုမေတ္တာရှင်ကြီးဆိုတဲ့ဂုဏ်သူတို့မယူ unself-conscious about their goodness not letting their right hand know what their left hand is doing နော်ကိုဘယ်လက်ကလှုပ်တာကိုညာလက်ကိုမသိအောင်လှုပ်လိုက်တယ်တဘောကဂုံမဖော်ဘူးနော်ကိုကမေတ္တာထားတယ်ကိုကအကူအညီပေးတယ်ဒါပေမဲ့အဲ့ဒါကိုလူသိအောင်မလုပ်ဘူးဂုံမဖော်လိုက်ဘူးရသောဖြစ်တော့အတိမတ်ပြတော့ခံကျင်ကြတာပဲနော်ငါအများကြီးဆောင်ရတဲ့သူငါအများပုံမှာစစ်မှန်တဲ့မေတ္တာနဲ့ကူညီပေးတဲ့သူအဲ့ဒါလိုငါ့ကိုအများအတိမတ်ပြကြငါ့ကိုဂုံပြုကြဆိုတာမျိုးမျောလင့်မိတတ်တယ်နော်ဒါပေမဲ့တကယ်မေတ္တာစစ်မှန်တဲ့သူဟာအဲ့ဒါကိုတောင်းမှမမျောလင့်ဘူးနော်တော်ကြီးကျယ်တဲ့စိတ်နေသဘောထားပါthey have immense reservoirs of goodwill နော်သူတို့ရဲ့မေတ္တာစေတနာတွေဟာအင်တန်ကြီးမားတယ်ကုန်ခမ်းမသွားနိုင်ဘူး reservoir ဆိုတာကိုရေခါတာကြီးနဲ့ရေလောင်ထားတယ်လို့ပဲနော်အင်တန်အများကြီးရှိနေတယ်သူတို့မကုန်နဲ့မခန်းနိုင်အောင်ရှိတယ် and are absolutely delighted to the good fortune of others သူများမှာအစဉ်ပြေသွားတယ်ဆိုရင်သူတို့ကအင်တန်ဝန်တာတဲ့သူနော်မုဒိတာနော်မေတ္တာကရုဏာတင်မကောက်မုဒိတာအင်တန်ကြီးမားတယ်သူကသူအစဉ်ပြေနေလည်းပဲဝန်တာမှာပါနော်ကိုကအကူကြီးပေးလိုက်ရလို့အစဉ်ပြေသွားတယ်ဆိုရင်လည်းပဲအင်တန်ဝန်တာပြီးကျင့်တတ်နေတာအဲ့ဒီမှာသူကျင့်တတ်မှုကလမ်းဆုံးနေတာတုံ့ပြန်မှုမမျောလင့်တော့နောက်ထပ်ဘာမှမလုပ်တော့နော်ငါလုတ်ပေးတယ်လို့ငါအကူကြီးပေးလိုက်လို့သူအစဉ်ပြေသွားပြီဝန်တာလိုက်တာပြီးပြီအဲ့နေရာတွေမပြီးသွားဘူး their attitude is that good is to be done သူရဲ့သဘောထားဟာလှုပ်တဲ့တာကောင်းတာလှုပ်လိုက်ရမယ်နော် no matter who does it or who gets the credit for it ဘယ်သူလှုပ်တယ်ဘယ်သူကနာမည်ကောင်းရသွားတယ်ဆိုတာအရေးမကြီးဘူးနော်တရားရောက်အကျိုးရှိသွားပြီပြီးတာပဲအဲ့ဒါနော် their intentions and actions are purely directed toward the good of the other with no ulterior motives သူတို့ရဲ့သဘောထားနဲ့သူတို့ရဲ့အပြစ်မှုဟာအများကျိုးရှိဖို့ပဲကိုကျိုးကိုဘာမှပြန်မငဲ့ကွက်ဘူး the more they give of themselves the more there is to give နော်သူတို့ရဲ့မေတ္တာကရုဏာတွေနော်အများကျိုးဆောင်ရွက်မှုတွေကိုများပေးလေသူတို့မှာပေးစရာကများလာလေပဲပေးလိုက်လို့ကုန်သွားတယ်လို့မရှိဘူးနော်အဲ့လိုပေးနိုင်တယ်အခုပြောရင်လည်းပြုံးနဲ့တခုသွားတတိရတယ်နော်ဗုဒ္ဓဘာသာတော့မဟုတ်ဘူးနော်ခရစ်ယာန်ဘာသာတွေက Mother Teresa ဆိုတော့ကြားဘူးလားမသိဘူးနော်အသက်ရွယ်ငယ်လေးတွေကနော်ခရစ်ယာန်သီလရှင်တွေဘွားနေကြတဲ့ကအိန္ဒိယနိုင်ငံအဲ့ဒီကာလကတ္တာနာမှာထင်တယ်နော်ကာလကတ္တာမှာကိုကျိုးစွန့်ပြီးတော့နော်လမ်းပေါ်မှာလဲနေတဲ့လူမတွေကိုတည်ပို့ပြီးတော့နော်အရေးအဝါသားရှိနေအောင်သွားပို့ပြုစုနော်တောင်းပြီးတော့ तू ကလိုက်တောင်းရတယ်လိုက်တောင်းတာမှတော့မှ तू ကိုဆဲလွတ်တဲ့လူတွေရှိသေးတယ်မောင်းလွတ်တဲ့လူတွေရှိသေးတယ်နော်ရသူ့မှလည်းရှိလို့မှမဟုတ်ပဲနော်လိုက်တောင်းပြီးတော့အစားအစာကျွေးတယ်ဆေးကုပေးတယ်လမ်းမှာဆွန့်ပစ်ထားတဲ့ကလေးတွေကောက်ပြီးတော့မွေးစားတယ်မွေးပေးတယ်အဲ့တော့နှစ်ပေါင်းများစွာကြာတော့လည်းပဲသူ့ကိုတော့အတိမတ်တော့ပြုလာတာပါပဲနော်သူ့ Nobel ဆုတွေပါပေးတယ်လို့ကြားတယ်ပေးထိုက်ပါတယ်နော်သို့တော့သူကိုယ်တိုင်ကတော့ဒီ Nobel ဆုလိုချင်လို့လုပ်တာတော့မဟုတ်ဘူး the more revered they are revered ဆိုတာအများရဲ့လေးစားမှုကြီးညိုမှုမြတ်နိုးမှုပူဇော်မှုဒါတွေပေါ့နော်အဲ့တော့သူတစ်ပါးတွေကသူတို့ကိုပို့ပြီးတော့မြတ်နိုးလာလို့ပူဇော်လာလို့ရှိရင်လည်းပဲအဲ့လိုပူဇော်တာမြတ်နိုးတာအယုသေးပြုတာများလေ the more humble they become မာနကြီးမသွားဘူးနော်ပို့ပြီးတော့မာနကိုနှိမ်ချတယ်ငါကအလုပ်ကျွေးပြုနေတဲ့လူပါဆိုတဲ့စိတ်ကိုပဲထားရတယ်ငါပြည့်စုံခွင့်ရတာကိုပဲငါကျင့်တတ်ပါပြီနော်အများကိုအမွှန်းတင်နေတာကိုမမျှော်လင့်ဘူးနော်ခေါင်းပေါ်တင်ထားတာကိုမလိုချင်ဘူး the more power people give them in their lives
Edlu, Bama Kujuma Myolim, to the wire wall, Chuchelu, Myolinjam Matavene, Lulu Chuchu, Medasina, Semane, Kuni Bidelu. The Chaluriga, Udama, Buanamania Bid. Who brought time in it? Who brought the beauty? The more power people give them in their lives, go Buama to power in Yai Peter. Hello, Paley, the less they want. Any power to the Melogeny. To the buyer Buama, ye barred to your people, Lomo Gwen Chile Yarao, to me a jet. To the pin, powerless fitted to her, to one wall Chile Yarao, jet. Go up power Machidelu. Soy daddy Machidelu. Then you have been angry as a shidelu, to the bow Nanjin. To the bow Nanu Yazway, to many arted. At the Akulo Bura Lugaro, to the Baga power Pela Doma, to Melojim. To the Bawa name Eugene, to the Babama, no more genesi, Chile genesi, Loam. The Keseman at Jima Medal. The less they think about themselves. To go to without Gonshi, without Gijedu, without Meda Gijedu, Sadi Pin. The Lu Matuno, Elu go go go, Mapoli. The more others love them, go to the Bara Pochili. No, go Chissijin Lu, Mayamaka Chion, Lalo Lily, Machili. No, Chai Luria Tila. To Darilelo Pinida, Amano now to the Nini Nantajin. Now Malula on Loni. No, Malu up and Aguni in Yai Pira. No, Malu up and a Billy, and now Poya Gila. Malujin live. No, the children Pura Jawu. Namaro to look is a the care, name Anya Malalo Beniara. No, Piro Agu Chi through now Blue Biami. Najaro to Blue Pitara. More loud on Mamela Gutru. You're Lenero, no? To the Buama, Kua Yebajin. A day be a barrel. Sitanam Maluba. No, station Avano, Rodri Tajiba. To Miaokua, Kuni baby ma, sit ye avisu. Nasi Piera, Nasi Nagoga, Mapu Senlo, Matan Shinlo, Sitanam Malu, not the Bota Mamalua. No, Tubaka Jesu Matida Daro, Mama Reno, or to Peta Jesu Matida Busara, Mamma Muno, or so Jesu Tida Busara, Rocaimar. Todo, Goga say Piera Suragoga, to see a Jesu Tida de Surale, go Jesu Shins who brought Nea Beda Lu, Logini Lua. Emotionally attuned to other people, they are the most empathetic of the personality types. Dilo metagruna chidelu to emotionally to myasiku tune lo yari. No, they sensitive chitty. No, my radio tampandulube, away at lone down to tune over pano yari. No, elube, a two pin, the art of the metagruna chidedu, meta bawanaro, the gay Mamangam born in Edua, to the bow to a tune lo yari. To say to Malumiani the letter, then a manuya. Druha, Ujinsan and de Luritemaro, Arkanzo Luripini. Empathy is the quality of being able to feel with another person, to experience his or her feelings as if they were your own. Empathy Suraga, Ujinsa Suraga, to say tell when brought to Kanzadu Kanzachi. To loud of Pimentan and Yidom Hobo, Nenero Kanzaluya. Empathy makes the feelings of others your feelings, their needs your needs. The Kujin Salalushi, to Kanzajegu, go Kanzajelu to Botalu Yadore. To Yelu Achegu, go Yelu Achelu to Botalu Yadore. Just knowing that someone else knows how you feel. Kuma, say Sienzia, talk out Kuku Pinekama. The Shadi Yoga, Mabalu Kanzani Azura, to Tidelu. Hello. Tidete Kama. That someone weeps with you, cares about you, takes your needs seriously, and will do all he or she can do to help you, is itself a source of great comfort in times of trouble. Go Kujin Same to Dio, she Resuragoga, Kuma Doka de Kama, Seko de Nadazili.
Don't mind Luria take for medal, teach and pit, no? Ange that, lonely in them pit. So, dear good dear, Kujinsa name in the Yiji. The Kujinsa say the gay archie line level. Two Jews on your puya, Pubro regularly. Kano. They are charitable and put a positive interpretation on everything, emphasizing the good they find in others. Through I'm done say count share pity. To me, I Congo clear, a mere anti mabulation. No? Count now, Pubro, emphasize look, no? Psychology ma to David Kushi. Oh, selective reinforcement, correct, David Kushi. Lutia ma count alishi, any count of Kanakanabio. Alubia Elu Pocona. Lutia ma associated, Eddie so Kanakana abiti. Giant Diluapo solar. Tell me, Ludo, Pita Tabule. Sora doing Jumatau. How that a bubble chair of your lame, Kauna doing no Mamian Sound running at the Mabioro. Takot doesn't meet on the website, no? Go that me Dorago, a team of a bubene, the Nelly swing and our beating me, Lagaco, me Lupimago, me Quipimago, me Alumbina Gome. Alagachim Pionirabe. Elogo do Bioba Miara dua, yes, Lupula Mabe. Clidiago, Elubioa Melo, to yes, Lupiola is a debut of Lupio. To Lemaya, the year when so banquin she do. No? The you know to my dear when so banquin machine. A guru, mi baga to go, teacher a team of Yulabi. Balo Baudima Bilesro, Luzolo Timabilabi, a to my dear when so banquin she do. To Pobra Solo Mabe. Count the genie, count out Timabiwa. Dama, Meda, Taya Yaman, no? Oh, Sura Liu, a bit down, Lonjum Belushi, Meda Taya Mia, Chia. No, a bit that alone you being punished low in Lima Melutinum, how will marry? No, punishment ga Makanjin Zego Bubra Abi, no, Piambro react lopuya, Abi Lupit. To Sura Lera Marago, Adali Lakan Lalushi, do not a Subuya, Meluado. Count never go to Adali level. Count out at the Mabula. They are exceptionally thoughtful about the material, psychological, emotional, or spiritual needs of others. Diluria, Dilumita Guna Jelua, to buy a material need. Joke Pines and Luache, Asasa Lume, any Usalume, Pesanu Balume. Miba Suleve, Eluet Chiama, no? Lemia Suleve, how the Tayam, Luadao, Pizi Bibu, psychological. Say by saying to my balu atele. To Kaimare, to deal Pilla, Taku Piamano, emotional need. To say to my Kanzam to Kushilaka, go Kojinsa Bibu, that emotional need to me Pedwarano. To go down, to emotion go to her to control on him. To say go to Tibro, killing Aja on the Dapu. Spiritual needs of others, spirituals are banning Dino. I'll test an Athenian said that Lena Yinche mimiated to deal Pilla boat to Takupiami. So that the meeting, Domo Lemiajime Pipi, see at the very Pipi, the Najime Pipi, two chidesui, two are Pobro, Tini, Ijanedu, Pobro, Athenian, Lena de do, Pobro Seta, mimiated to Pilla, Takupiami. At the tea on Yamano, to the Wago, sending the water, Ijanedu, Tini Nedu, Lena de do. Nimia Pilla, Kuga Taku Piama Suro, Kuga Era Aquava Loromano, Tumia Chitapua, Bemadoachi Candle, Coco Machi Canivamino, Coco 19 agent Lulinet Lujinche de Mimia de Pimada, Era Mu to the Bao Taku Pinemi. The gate chitted to Diopilla Boma. Block down Chile, no? Block Yeji, the block Lina de Sanabu. Coco Chitapolo, Coco, Athenian or Sidaco, Lina de Yinche de Mimia de Pilao, Luyami. Goga say Ange de Job de. Go say then Athenian, Lina Mimu, she was saying. And I'm to Roma Pilao, Lopine. No, Tritabuya, no, the get steady to Pibusura. Coco Danga,
နော်ပြေးသွားတယ်လို့ဖြစ်ရမယ်နော်လေးနဲ့တူအေဂျင့်နဲ့တူရင်းကျက်တူဖြစ်ရမယ်နော်ကိုယ်ကရင်က mature ဖြစ်မှာသူတစ်ပါးရဲ့ maturity ကိုအထောက်အကူပေးနိုင်မယ်နော်ဒီချက်ကလေးတွေဟာလေးလေးနဲ့ထပ်ခါစဉ်းစားစေခြင်းတယ်နော်တကယ်လည်းပဲတဖြည်းဖြည်းကြိုးစားပြီးတော့အကောင့်တွေပေါ်သွားစေခြင်းတယ်နော်အဲ့တော့မေတ္တာဆိုတာခုနပြောသလိုပဲစာတော်အနိဒမ်းမှာပြောသလိုပဲအပြောများသလောက်တကယ်တော့မလွယ်လှဘူးနော်ဒါတကားကြီးတို့ဒကမကြီးတို့တင်ပြောတာမဟုတ်နော်ဒီဖုံဖုံကိုယ်တိုင်ပဲကိုမေတ္တာကိုကိုပြန်စဉ်းစားကြည့်တယ်ငါမေတ္တာတကယ်စင်ကြယ်တာဟုတ်ရဲ့လားနော်ငါအများပေါ်မှာတကယ်ပဲကိုကျိုးမပါပဲနဲ့နော်တနည်းနည်းနဲ့အကူအညီပေးနိုင်သလားပေးနေတာတော့ရှိတယ်နော်မပေးတာမဟုတ်ဘူးနော်ပေးနေတဲ့အကူအညီတွေအဲ့ဒီအကူအညီတွေပေးနေတာမှာဘာကိုမျှော်လင့်တယ်လဲတကယ်မျှော်လင့်ချက်မပါတဲ့မေတ္တာစေတနာနဲ့အကူအညီပေးတာဟုတ်ကောဟုတ်ရဲ့လားအဲ့ဒါကိုဘာနဲ့ test လုပ်လဲဘာနဲ့စမ်းကြည့်တမန်ကလည်းစမ်းနေဖို့မလိုဘူးစောင့်နာနေလိုက်ပါအစမ်းခါပါလိမ့်မယ်နော်အဲ့ဒီအစမ်းခါတဲ့အခါမှာကိုယ်စိတ်ကိုကြည့်ပြီးတော့ရိုးရိုးသားသားပြန်ပြောဖို့ပဲစိတ်ထဲမှာဆင်းရဲသွားပြီးမခံကျင်သွားပြီးဒေါသဖြစ်သွားပြီဆိုရင်ငါစေတနာမေတ္တာမမှန်သေးဘူးမစင်ကြယ်သေးဘူးနော်အဲ့တော့တခါကြီးကိုတင်ပြောတာမဟုတ်ဘူးဒီစကားတွေကကိုလည်းပြန်ပြောတဲ့စကားတွေဖြစ်ပါတယ်နော်ဒီဘုံဘုံကငယ်တဲ့ကစာပြီးတော့ဖတ်တယ်ဘယ်တော့မှသူများကိုပြောဖို့ဆိုတဲ့အဓိကရည်ရွယ်ချက်နဲ့ဖတ်လို့မရှိဘူးနော်အဓိကရည်ရွယ်ချက်ကကိုယ့်အတွက်ကိုငါဘဝကိုပို့ပြီးတော့အတိတ်ပဲရှိအောင်လေးနဲ့အောင်တန်ဖိုးရှိအောင်ဘယ်လိုနေသွားရမှာလဲကိုယ့်အတွက်လုပ်တာပါနော်အဲ့လိုကိုယ့်အတွက်ကိုကိုယ့်အကိုလေ့လာရင်ကြင်ကြံအားထုတ်ရင်လည်းသိလာတာလေးတချို့ကိုကျုံတဲ့အခါမှာဒကာကြီးတို့ဒကာမကြီးတို့လက်ဆောင်ဖြစ်နေပေးတာပါအဲ့တော့အားလုံးပဲစစ်မှန်တဲ့မေတ္တာကရုဏာထားနိုင်တဲ့သူတွေဖြစ်ကြပါစေဖြစ်နေအောင်ကြိုးစားနိုင်ကြပါစေ